电脑啊，因为这个气里的力里的是啥？我是气力量，力的力的啥？我主要是干别的了，干没？主要是干别的了，干没啊？干事情，有力量的哦，都超越他的了，力量的了，大的了。这个路上来把衣也了，比较好。ये रो देखा कोई रे मत नवारे ज्वेरी किधर गए लोग जवाब मत बताओ उमाली रे रो इमोजी ने रो प्राप्त है किधर गए जवाब से ना किधर भी नहीं था देखी है या किधर भी नहीं देखी है जाऊँ वो बोले ना ली जवाब अकु इतरिया पुत्र ना वो पुत्र ने हाँ有有的有人跟你的啊，你知道吗？他跟了要，老奶奶的意思啊，哎呀，喏，过一天嘛，带他的方便没有，我没过呀。那你有平安，你知道吗？六月六日，特别好，就跟了要的，跟了要，老奶奶，起来了，哎呦，连续起来了，都新三年了，多了，现在拿了八年新三年了，都。这边水到了，你要去那边水好了，你要去那没亚几家嘛，就这边水了，水路好了。哎，离没亚远那边，够北端的，这边如果接到南，就到家中了。哎，如果离没亚远那边，一路、二路、三路、四路这下子，就够我出家呢，路路开的。你，我看你比较走路亚的。在不比他家医院的马路啊，这个哎，这个啊，大家你要记得我呀。然后看奥边部，要提包办的路啊，得下这个站的嘛，喏。还有说这个路哎，偏那这个路口那边不那一点，一点不啦，一点不啦的哦。这个奥干的太不，他家的奥不，他这就是来楼房的地方呀，喏。这都得，那比我要嘞，还要嘞，是万一偷的，万一偷的是，就都是万不溜溜的，一克大头的不要，我把这一路把路开一克大头的加上去，买了奥干的比较多点，多点溜溜比较，哎呀，那也重要。后裔来讲是要多，其他大都偏不好看。哎，另外，华裔这边，我来把华裔这边去了，因为他都年纪的华裔去，哎，年纪的华裔，他们有其他的什么地方？你没去的华裔不去，没去的华裔，他们不去也地方。可华裔出来的，他家们地啊。外面呢，外面呢，阿罗，我感觉有点太挤了。挤得他出来看见了，人家地阿罗可以，我嘛那份那嘛外有可以。哎，今天做没事，就来外有个咧，去老板转转来。嗯，他真好，好，好的，伊的家的，我讲。在巴比路来是，我感觉到家路，外里边，外边牛多的，是伊的老来。那么你老辈子才进来了，就应该抓一抓。没有，没敲抓的。哎，敲抓的，一老来，他的哎，那么你老辈子哎，啊，都是我可能要抓的，他进来的。哎，就是说，哦，哇，找到个老老给他的，我操！哎，找的是嘛？哎，路哎，我边一个的是吧？哎，我看你比较太古抓的，也我呀。不过呢，就跑来着，就那啊，包的跑到家，你别问包分的，就那包的是。哎，你不包干的就，我也这哎也断了包的喏。哦路，哎路不跑路，我呗，我后天把鱼要点了，就是不低我点喏。估计来看讲，我也偷点去，别票你来熬，你来比较的下来。哎，有票票，票比到哎，后来我，不，不领那包呀。
的李佳琦的比例都差了，你这么怀疑的话，真的，我那个那哪一老狗都要跑啊，我那那哪一老跑也离哪一老家了，对吧？对吧？也挨着的，离那嘛怀疑的，这不邻里娃老狗养的，哎嘛，一路路的那个，叫家了，怀疑啥嘞？马路不嘞哈，就路子嘛，一路往口家嘞。哎呦，伊出的话变啊，出的，到了不到保底啊，妈妈那么老保，都把都扣来，就是扯到了，哎，路没有啊，我都是讲话变，就那样不跑路，话变出的也，这才有效果，是吧？但是我讲了话也了呗，不单单的，调皮讲了不孤单吧的，还是话也。这里头是嘛，哎，当年做了啥嘞？我弄完了，哎，以前有空隙就是，哎，一天嘛，你嘞，一下，哎，一天都弄不下了，我股票子没股票子压进了，啊，干不起了，没的了。好的，好的。老三就老三就老，哎，这一嘛，这一。好的，好的，哎，你话也，都哎，你话也搞了云南嘛的了。啊，妈妈。这里话你录用嘞？哎，我呀，我冬天干的。啊，就是说，对话了呀，我那边的，我那边的，我那边的。啊？我那边的。OK， 都啊，都了。都来说的吧，一下。我啊，奥斯汀，你要冬储备，那行不行？我啊，多少股，还有储备，晓得？就比如我那边，我不得带他了。OK， 呀。哎，哎，我们那闹到七八块钱，喏，七八嘛，就第一是到里里来了嘛，哎，到里里来耶，哎，你挖，挖边我带地嘛，拿了一个哦，这个奥斯汀的嘛，地呀嘛，喏，哎，六岁住的就过来，哎，挖边你带到了，我闹回来带到我喏，哎，闹回来是挖边人，他就是因为那个是叫温那边，啊，温那边没有好布，温那个。越低的呀！啊，我一边呢，我那越低越了，低那边啊。到哪里啊？哦，这下叫到哪？好的，我问那边有啊。除了要不知道，问那也，我不也，到水洼也，哎呀，嘟嘟的外边啥嘞？啊，金牛的，越低越低的。哎，就是叫吧，去你的。这一路全都嘛，公路去的，不不叫的，我。哦，好，地方没有来去啊。哎呀，哎你。哎，是第三路高呀？第三路高呀？刚来问的哈，就这个。哦，就是说，像我那不就这边那家嘛呗？哎，就第三路高呢，咱就是标价了，宝贝。去我家喽。第三路高呀？去我家喽，不要，有那那下大大的，都。他们家就一东一西，一票票买吃啥了？哦，那个不老便宜了嘛，好吧。那个了，多多苦的，老苦了呀，多多苦的。你这看看咱六外头，你这好像那个喇嘛，我念那边那个去，喇嘛那边，我这不打的都去了，这大白骨多了，那吧那吧。哎，那毛不打水，你得要呢。我不要，你得要呢。对，你弄那里老可怜，不要你老去。哎，老个哎路，你得拿阿平老。哎，阿老的哎，对对对，要呢，喏。你说哦，第一嘞，我做了保护家的，哦，做了，哎呀，这个我自己来的。呀，我们，哎喽。你家给你吧，哎，我啊，你家在家给的呀？你俩在家？你俩在他家里，我不要陪我呗。我帮些人在看伢，都有个人，我也我们我娃娃里啊吧，现在在家里在家。我也娃了。娃娃娃，他娶娃了吗？我也结婚了，我也娃了呀。都因为他妈的记录呀。哦。我也娃。这还是七七七六的。好的好的，他表来弄的，穷的，挖个挖，找啊，得找他。这里，巴西，他妈要的。这边叫东西的，哇，布里亚贝的，是等于人家长大，他们家的。
အဲ့ဒါကတပြီးတော့လက်ရှိလေးချက်ထားတယ်လက်ရှိလေးချက်ထားအဲ့ဝါးကဝါးဝါးချီရဝါးချီနေရတယ်အေးဒါကဟုတ်တယ်ဟုတ်တော့သူကသူတို့ဒီကျန်းကျင်းလေဝါကျန်းကျင်းကောင်းတယ်ဘောင်းမီရှိတယ်ခင်ဗျာအေးယောက်ျားလေးဝတ်တဲ့ဘောင်းမီအပူလေးလည်းရှိတယ်ဝါးတော့ဒီဝါနေပြီးတော့ချီထွက်တယ်မသိကြဘူးဝါနေချီထွက်တာကိုအမေရိကအစတွေ့တယ်ဆိုတော့အစတွေ့ပြီးတော့အမေရိကတုံးခါတုံးခါတေယုတ်ကြီးရောက်တဲ့ခါကျတေယုတ်ကတော့တခါလဲဝါတော်တွေကိုမွေးပြီးတော့အကြည့်ဟုတ်ကြတယ်ဟုတ်တယ်တောင်ကိုရီးယားလည်းထုတ်တယ်အဲအဲ့လိုမျိုးလို့ထုတ်တဲ့ခါကျအမေရိကန်ကအားကြတော့အခုပြန်ပြီးတော့အမေရိကန်လည်းပဲအဲ့ဒါတွေထုတ်နေကြလို့ကြားတယ်ဒီဒီလက်စစ်ကလည်းမကြည့်ဘူးတရုတ်ကထုတ်ကြတယ်နောက်နောက်လိုက်ထုတ်ကြတယ်ဂျပန်ကဟုတ်တယ်ဟုတ်တယ်ပထမတော့ဂျပန်ကထုတ်တယ်ဂျပန်ကထုတ်ရတယ်နောက်ဂျပန်ကနေအတူလိုက်တော့တရုတ်ကလည်းထုတ်တယ်အဲ့တော့ဒီရကျစီရမယ်2050 2050မှာဓာတ်စီသုံးတဲ့အင်ဂျင်တွေကဘာလို့မရှိတော့ကုန်သွားမယ်ပေါ့တဲ့မှာတော့ဒီနေရာလေးဖြစ်တော့ဟုတ်တယ်ရေနံကလည်းခန့်သွားကြတော့ပါတော့အဲ့တော့ဈေးလည်းပြီးသွားကြတော့ပါဆိုတော့ဟုတ်ဘူးတော့လာတော့မသိဘူးလာစီရမိုးလာရင်လည်းအတွင်းထဲဝင်လိုက်ပါဒါပါဒီနေရာကြီးနေတော့တော့နောက်တော့ဝင်လာအာသာမသိရ။အာမသိရ။ဒါမှမဟုတ်ဘာမှမကောင်းဘူး။အဲဒီဝါချင်းထက်တယ်။ဝါအကျော်နဲ့အားသာရကဟုတ်ဘူး။အဲ့လိုယူလိုက်တာမဟုတ်ဘူး။အကုန်လုံးကြိတ်လိုက်တာ။အကုန်လုံးကြိတ်လိုက်တယ်ဆိုတဲ့ခါကျအကုန်လုံးကြိတ်ပြီးပါပြန်ပြီးခြီထုတ်လိုက်တာပေါ့ဗျာ။ကြိတ်ပြီးဟိုတည်းမောခဲလိုက်ပါပေါ့နော်။ဟိုတည်းလို့ပေါ့ဗျာ။ကြောက်ဟိုတည်းအဲရဲနေပြက်လေး။ကျောက်ပြီးသေးလေကျောက်ပြီးသေးလေတော့ခြီလောက်တာပဲပေါ့လားရေနံလည်းခြီလောက်တာပဲเนาะအဲ့တော့ဒီဟိုတော့အဲရင်းနေရင်းအင်ကြီးတွေဆိုကြဲဟုတ်ပါဟုတ်ပါအဲအဲ့ဒါတွေကရေနံအင်ကြီးတွေပဲဟုတ်ပါဟုတ်ပါဟုတ်ပါတခါကတော့တော့တခါကတော့ဟုတ်လားသားပြင်းပြစ်တော့ပေါ့ကွာဝေးကြလို့ပြရတယ်အဲ့တော့ခိကတော့ပြောင်းသွားတော့သိုးလာဘူးเนาะဒါဟုတ်ပါဘူးဟိုဝါပဲလုံနေရရဲ့ပြက်ခဲ့ကြည့်ရတော့ဟုတ်ပါဘူးကုံတော့ပေါ့တိုက်ရတာလည်းအလုံများတာပေါ့အလုံများတာလည်းမသေးဘူးလေဝါကြီးอ่ะဟုတ်ပါဘူးဒီနေ့ဝါလုံးတဲ့လူတွေကြီးနေတာပေါ့ကြီးတာပေါ့ကြီးတာပါဒီလူကြီးကအများကြီးလာကြီးဝါသေးရလားမဟုတ်သမ်းမဟုတ်ဘူးဟောတောင်းအဲ့ကတော့ဓာတ်ရဲ့ခုပါသူသားပြက်တည်တော့ဒီရင်တော့မထုံးရဲဟိုဒီအီးဝေးထိုင်လိုက်တော့ဒီ55ရက်နဲ့ပြီးတဲ့ကျက်ပြီအားလိုက်တော့ဟုတ်ဟုတ်ပါဟုတ်ပါဘုရုံကတော့အဲ့အားနဲ့သူ့နိုင်ငံပြန်လို့ဘုံကြောက်ရောင်းဝအတိုင်းဒီရောင်းဝအတိုင်းလို့ဒီလိုလိုက်ချင်လိုက်တယ်ခုအဒီရဲ့တမောင်းဖြစ်တော့ဖြစ်တယ်နောက်ပိုင်းအဲ့သာငတ်ညီနဲ့ဖြစ်တယ်တိုက်ကြခိုက်ကြဖြစ်တယ်အဲ့ဒီကန်ဆတ်ဘူးသူ့အတော်လုံးအမေရိကန်သားတို့ရနေပြီးတော့အခုကျတော့တေယုတ်ကပဲကျုပ်တို့ဒီမှာပဲဟုတ်လားအဲဒီနေတော့ဘုန်းဘုရားတကယ်လဲဒီအဲတလာခွဲလောက်ကိုတပိတ္တာလောက်ဖြစ်လာအောင်လုပ်နိုင်တယ်ဘုရားတော့55ရက်နဲ့တပိတ္တာပဲအပိတ္တာပေါ့ဘယ်တပိတ္တာတော့တပိတ္တာတော့ဖြစ်ပါတယ်ဆိုတာဘုရားတော့ဘုရားဝင်သိမ့်တယ်ဒါပြောမစင်တော့တစ်ပင်ဆိုင်တော့ချင်းပေါင်းဝင်ဆိုင်တော့ဟာတလာခွဲတဲ့တော့ကြည့်တယ်ငါကြည့်သေးဘူးရပါတော့ကြည့်တယ်အဖေအမေလည်းမနေနဲ့ဟုတ်ပါဟုတ်ပါခက်ပြီးတယ်အဲ့လိုကတော့ရဝလူကြီးတယ်တောင်းဝနိုင်လို့ဟုတ်ပါဟုတ်ပါတကယ်ဆိုတော့လည်းလူရပြားလာအဲလူတွေစားကြပဲစားစားတယ်ပါအဲ့ဒီပါကကြည့်ရှင်တော့ဒီစားဝင်ရောဗျာရာအဲ့ဒီမစားဝတ်ကြပါဘူးတကယ်အဲ့လိုမျိုးသိလိုက်ဟုတ်ကဲ့မစားဝတ်ကြပါဘူးလေ။ဟုတ်ပါဘူး။ဒါပြီးတော့သာပြေးသွားတဲ့ကောင်လေးပြ။ဟုတ်ကဲ့။အဲ့ဒါစီဗီချက်ပြည့်ဝလို့အမေဆုတ်ပြတ်ကြောက်ပြပါမယ်။ဘာနဲ့လဲ။စင်ကာပူကဒါဒီမစားဝတ်ကြည့်လား။အဲ့ဒါမျိုးပြောတာ။သူကစင်ကာပူကပြန်ခဲ့တာဆိုတော့လေ။ဟုတ်။အာဒါစမ်းမစားဘူး။ပြီးတော့သူကစားကြတယ်။အားလား။
ဘာဖြစ်ဖြစ်ပါပဲတိတ်တော့မထူးပါပါပဲသူတော့နည်းနည်းတော့ထူးပါပေါ့နော်တိတ်တော့မထူးအိမ်ကျန်နေတော့မထူးတော့မထူးပေါ့ဗျာအဲ့မေပဲအဲ့ဒီတိုင်းကမထူးလေဟုတ်ပါဗျာအဲ့လိုဘာထူးတာလို့ဒီဒီချင်းကြောင်းလို့ပေါ့ဗျာဆိုင်းကြီးကြောင်းပါကလေးတွေအဲ့ကြောင်းဤကြောင်းလာလို့ဒါရေရဒီဒီပြက်ပဲပေါ်လာတယ်တက်တော့ဒီကအကြည့်ကြည့်ပြန်ပြီးပြောဟုတ်ကဲ့ကွာဟောဘုံကြီးတွေကိုညားတာဟုတ်ပါအဲ့ကလေးတွေကသားတော့ဟောဘုံကြီးကခါပြီးတော့ရွေးမနိုင်ရဲ့အဲ့လိုသမီးလိုက်ရတာအဲ့လိုဖြစ်ဒီပြက်တည်ကြောင်းဖြစ်ပြီးတော့အဲ့လိုဆုံးကြတယ်ဟောတော့ဟုတ်ပါတယ်သူ့ရဲ့သဘာဝအတိုင်းကတော့ဖြစ်ဖြစ်ဖြစ်နေတာပေါ့တော့ဟုတ်ပါဘူးအပြည့်နိုင်ပဲလို့လဲထိတ်ကြောင်းပေါ့ဒီပါတယ်နော်အဲ့ဒီသားလူဘုန်းကြီးတွေဒီခေရောက်ပါဘူးသူကပြဟိုသွန်ပြတဲ့ကြီးကြီးတွေထဲမှာပြတော့ကြီးဆိုတာကပိုးပြီးတော့တောင်းပါသွန်တယ်ဆိုဖြစ်မှာဟုတ်ပါဘူးလို့ဆိုတော့သူကလည်းကြီးကြီးကြီးတာတော့အဲတာမန်လူတယောက်ကိုကြီးတာတဲ့ပြည့်ပြားအဲ့ကြီးကြီးတဲ့ခါကျတော့လည်းအဲ့ဒိဋ္ဌာကရလို့ကြီးဘူးအခုတကယ်ကိုရောက်ပါအောင်ကြောက်တော့ပြေးလိုက်တာ။ဒါပေသာပါရီပါရီဆက်လည်းလို့ကြွေးရအောင်။ဟုတ်ဝဲနေကုန်တဲ့တိုင်းဝဲလည်းခုတော့ဒီတိုင်းဖြစ်ပါပြီ။ဝဲကဘယ်လောက်လဲတလားခွဲလား။ခုတလောလေးရဟိုဝဲချောင်းပါလိုက်လို့ပြောရနော်။ဟုတ်လား။ဒီလိုတလားခွဲတော့မကဘူး3လားခလား4လား။ဟုတ်ကလားဗျာ။4လား။အဲ့အဲ့ဆန်ပိတ်တာတော့ပြည့်တယ်လေ။အာအများကြီးပြောလဲမွေးတာဝက်ပြန်နည်းနည်းလေးမွေးရလို့မအောင်မယ်နော်အကောင့်ကို900လောက်ရှိပါတယ်အဲ့300လေးဟုတ်တယ်ဝက်ချန်ကြီးလက်ချာတစ်ခါတည်းအကြီးကြီးတက်ကြတန်းတော့မိုးရပါလေရလေအာတရုတ်ပြီလားဆရာတရုတ်တရုတ်အော်ဒါလည်းကောင်းတာပါပဲတကယ်တော့လည်းပဲဘူရာတော့ရှင်ဘူအိကနည်းနည်းမွေးတယ်ကနည်းနည်းမွေးလှုပ်ထွက်ပါတယ်တော့ဟုတ်ပါတယ်အဲ့လိုပဲမွေးထားတာပြီးကြပဲဒါပဲသားတော့ဘူတို့တိုက်ပြီးဖို့ရတယ်ပြအဲ့ဒါကဒီတိုက်ပြီးရဝယ်တိုက်ပြီးဖို့လေနောက်ကြတော့တိုက်ပြီးရဖို့ပါမဟုတ်ပါဘာဒီလဲဖို့ပါပါဆိုတော့အဲ့ဒီဟိုပါလေအဖို့တရဝါနေတုတ်ဖို့ဘလိုဘလိုတွေတော့ဆက်ဟပ်တယ်ဘယ်လိုလဲအပေါင်းတော့ဘောဒီကြောင်ရနေကြတယ်အရာတွေဒါတော့သုံးဖို့မဟုတ်ဘူးတမန်ဆဲဟိုပဲထုတ်လိုက်တော့မှဟောဒီအပင်နေဆိုရှင်လည်းပဲသူ့အပီးရဲ့အစိပါမပေါက်တာမဟုတ်တော့ဘူးကြည့်ဒီအပင်ကိုပဲတခါတည်းမျိုးပွားလိုက်ရနောက်ခါပြီးဖြစ်တာဟောတော့ဝင်အမျိုးမျိုးကိုဖြစ်တာပဲအဲခင်ရဘေကနေပြည့်စီအစီခိုင်ဟုတ်တော့အမျိုးဘေကနေပြီးတော့မှသူကပြောဆိုတဲ့တက်ကြီးတွေပဲလို့ဆိုတဲ့ကတော့သူလည်းဖြစ်တာပဲကတော့အတိအမြင်ရှိရှိနဲ့တွေးတွေးခေါ်ခေါ်နဲ့စัจကြဖို့ဆိုတာပဲတော့ဒီခါတော့အဲ့လိုကြီးတော့လည်းမပါဘူးကိုကြီးရတော့ဒါလူကတော့ပါလို့သိမ့်မယ်လူနဲ့များနဲ့စက်ကြည့်တယ်တွေးနဲ့ဝယ်နဲ့စက်ကြည့်တယ်အဲ့ဒါဆိုသရဝအစ်စ်တွေထုတ်လို့ဟုတ်တယ်အဲ့လိုကတော့ညာဘူးဟာအဲ့နော你你叫哪里呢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 เดี๋ยวเอาอ๋อให้ขึ้นมาจ้ะอ๋อขึ้นอยู่ครับ
ကျတော့ကန့်ရအောင်ကြည့်အောင်ဟုတ်တယ်အဲ့ဒါလိုဒီသူကနှစ်ခုပါတော့ဘာသာဆိုတဲ့စကားကိုကိုယ်လိုက်တာတော့အလင်းဆိုတာကသူကြောက်ရလို့အဲကြောက်သားကလေးတွေဆိုရင်ကြောက်တက်ကြတယ်ကျမကြောက်တက်စကြတယ်ဆိုရင်ကြောက်ဆရာကြီးကနေပြီးတော့သူတို့ဒီမှာရှိနေတဲ့အသည့်အသည့်ဟာအလင်းပဲပေါ့လားကျမအဲ့တော့သမိုင်းပြေသမိုင်းကိုဆရာကြီးကပို့ချပြီးတော့တေချာပြေတေချာကိုပို့ချတော့တာပေါ့နော်ပို့ချတဲ့ခါကျဟိုသူကသမိုင်းလည်းမတည်ဘူးတေချာလည်းမတည်ဘူးပေါ့နော်အဲပို့ချပြီးသူပို့ချရာနေပြီးတော့သူတိပါတော့နော်အဲလို့ဆိုတော့ဟိုတုတ္တရာအလင်းကအဲ့ဒီကျောင်းသားစီပါတင်ယူတဲ့ကျောင်းသားစီမှာကူးသွားတာဟုတ်ပါဘောကျောင်းသားလည်းလင်းသွားတာပေါ့နော်အလင်းကူးလိုက်တာဒါပဲဒါအလင်းကူးတာအဲ့ဒါကိုပဲတကဘာသာလို့ပြောတာနော်တမန်အဲကြောင့်ခင်ဗျားတို့ငယ်ငယ်တော့ကျောင်းတက်ခဲ့တယ်ဆိုရင်ကျောင်းတက်တဲ့ဘလာသာဟုတ်မှာဘာသာလို့လည်းပါတာပဲပါတယ်ပါတယ်သင်္ချာပါဟုတ်တယ်သင်္ချာလည်းသင်္ချာလင်းပထဝီပါတာပထဝီပါတာဆိုလို့ချင်းပထဝီအလင်းကူးချတယ်ဘာသာအတွက်ကရိယာဘာသာနဲ့ကရိယာဘာသာမုစလင်ဘာသာကြမှာအဲ့ဒီဘာသာကြမှာဘာသာပုခုကြားရလဲဘာသာပဲအဲ့တော့ပြောစင်တော့သူတိနေတဲ့အရာတွေဟာကောပတိတွေဟုလို့ဆိုရင်ကို့အမောင်ပဲဟောတာတမန်ပါအဲကို့အမောင်ဖြစ်နေမှာသူကနေတိတဲ့ဟာကိုကို့အမောင်ကိုတဖြည်းတဖြည်းနဲ့အလင်းထွက်လာအောင်သူကနေပြောပြလိုက်တဲ့ခါကျတော့လင်းသွားတာပေါ့လားတမန်အဲ့ဒါတကယ်တော့ဘာသာပဲဟုတ်တော့အဲ့လိုပဲအခုဘာသာတရားတွေကခရိယာတို့ဘာလို့ဆိုရင်တော့အေးသူတို့ကျွတ်တို့ရိုးရာဘုရားဘာသာတို့ပေါ့ဗျာဒါဒီလည်းပဲအလင်းပဲကျွတ်တို့ဗုဒ္ဓဘုရားသိတဲ့ဟာကိုအဲဆိုကြောလို့ဒုက္ခတွေကဘယ်လိုဟာအဲသမုဒယဘယ်လိုဟာနိရောဓဘယ်လိုဟာဘက္ခဘယ်လိုဟာလို့ဆိုတာမျိုးလေးကိုအဖျားအတိပေးတာပေါ့နော်အဲ့လိုအတိပေးမှအဲဒုက္ခဆိုတဲ့ဟာတွေကိုလူရနေပြီးတော့ရှောင်ကျင်းလာကြတော့ပါဘုရား။တမန်ရှောင်ကျင်းလာကြပြီလို့ဆိုမှဟောဒုက္ခငြိမ့်ပါဘုရား။တမန်အဲဒုက္ခငြိမ့်တာနိရောဓပေါ့နော်။နိဗ္ဗာန်ပေါ့နော်။အဲ့တော့အဲ့ဒီနိဗ္ဗာန်နဲ့အဲ့ဒီဒုက္ခဆိုတာကိုလူရမသိဘူးရနော်။လူတွေမသိဘူးလို့ဆိုတာဟာလူတွေတဲ့ကိုလည်းပါတယ်လို့ပြောရမှာပေါ့နော်။တမန်ဘယ်လိုမသိတာလဲ။ဥပမာတခုပဲအဲယုတ်တို့ဒုက္ခဖြစ်နေဆိုယုတ်တို့ဒုက္ခကိုဘာလို့တည်အဲအဲ့လိုမတည်တာဘာလို့ဆိုတော့ယုတ်တို့ဗုဒ္ဓရာဗုဒ္ဓရဲ့ပို့ချချက်ကသူ့ရဲ့လင်းကယုတ်တို့စီအထိရောက်အပို့ချနိုင်လို့တမဟုတ်တော့အပို့ချနိုင်တော့ယုတ်တို့ကဒုက္ခကိုမတည်ဘူးလို့ပြောကြတယ်เนาะဒါကဒုက္ခဖြစ်ကြောင်းလည်းမတည်ဘူးရာဒုက္ခဖြစ်ကြောင်းလည်းပဲဗုဒ္ဓပို့ချရတယ်မှာရှင်းမယ်ဟုတ်တော့အဲ့ဒီဒုက္ခငြိမ်းတာလည်းပဲနိဗ္ဗာန်လည်းပဲဘုရားပို့ချတဲ့အလျင်းပဲဟုတ်ပါတော့အဲ့တော့ဒုက္ခလည်းလူမှာဖြစ်တယ်ဒုက္ခဖြစ်ကြောင်းလည်းလူမှာဖြစ်တယ်ဒုက္ခနိရောဓလို့ဆိုရယ်နိဗ္ဗာန်လည်းလူမှာဖြစ်တယ်ဒုက္ခနိဗ္ဗာန်နိဗ္ဗာန်ရောက်ကြောင်းလို့ဆိုရယ်ဒုက္ခငြိမ်းကြောင်းကလည်းလူမှာဖြစ်တယ်ဒီချက်လေးချက်လူပေါ်မှာဖြစ်တယ်လို့ဆိုတာပေါ့နော်အဲ့ဒါကိုသူပို့ချတယ်ပို့ချတာလူတွေကိုမရောက်ဖြစ်တယ်။ဟောပို့ချဖို့ရံဆောင်ရတဲ့ဘုန်းကြီးတွေကွဲကြပြဲကြရင်ကနေပြီးတော့ဆရာသူ့ဟာကိုသူ့ချဲကိုဟာကိုကိုထဲအဲ့လိုပို့ချရတယ်ပြီးတော့မှားသွားတာဘာမှားသွားတော့ဘောတကယ်တော့လူအစိတ်ပိုင်းဖြစ်တဲ့ကိုယ်ကာယတွေဆောင်တာတွေဖြစ်တာအဲ့ဒါတွေကပိုလေးနဲ့တည်းဆိုတော့ဟေတုယေတုသမယုတ်တကအနန္တဘာနန္တဘောထာတမေတ္တာဝါနာဟေတုဝိစီနာပိစီယောလို့ပါတော့ဖြစ်လာတာ။အဲအဲ့ဒါတွေကတကယ်တော့ဘုရားဟောခဲ့တာဟုတ်။ဘုရားဟောခဲ့တာမဟုတ်ဘူးလို့ဆိုတာလူအစိတ်ပိုင်းမပြောဘူးဗျာ။လူအစိတ်ပိုင်းမပြောသလိုဒီလူကောင်ကြီးလည်းမပြောဘူးဗျာ။ဟုတ်ကော။ဒီလူကောင်ကြီးမွေးတယ်သေးတယ်ဒါလူတိုင်းသိပြီးသားပဲသူကနောက်ထပ်ပါအလင်းပေးကြလို့လို့လည်းပေါ့နော်ဒီလူရုပ်လှတယ်မလှဘူးအာမတုတင်ကြပေးဖို့မလိုဟုတ်ပါနော်အဲတင်ကြပေးဖို့လိုတာကဒီလူကဒုက္ခလားဒုက္ခခေါင်းလားဒုက္ခငြိမ်းတဲ့အကောင်လားတင်ကြပေးဖို့လိုတာပေါ့နော်ဒုက္ခခေါင်းကလည်းသိဘူး
ဟုတ်တော့ငါတို့ကဘယ်လိုဒုက္ခဖြစ်လို့ဒုံလို့မရပါဘူးเนาะတကယ်ကြတော့ကိုကစိတ်ဆိုးတတ်တယ်ဆိုတော့เนาะစိတ်ဆိုးတတ်တယ်လို့ဆိုရှင်စိတ်ဆိုးပြီးတော့ရယ်စိတ်ဆိုးသူဖြစ်ကြငဲ့တာဒီလူတွေပါဘောเนาะစိတ်ဆိုးသူဖြစ်ကြငဲ့တာကြာဘယ်လိုလုပ်ပြီးတော့တည်သိပါလဲเนาะဘာစိတ်ဆိုးတာကတော့အပြောစင်တော့လက်တွေ့ထင်ရှားပြီးလွန်ကျူးလာထားတာဆိုရင်စိတ်ဆိုးတာလွန်ကျူးလွန်ကျူးတာပေါ့လားသူများပေါ်မှာစိတ်ဆိုးလိုက်တယ်ဆိုသူများကိုလွန်ကျူးလိုက်တာပေါ့နော်လွန်ကျူးတယ်လို့ဆိုတာကိုယ်တစ်ခါမခံနိုင်ဘူးစိတ်ဆိုးခံရတဲ့သူကမခံနိုင်ဘူးပေါ့နော်စိတ်ဆိုးခံရတဲ့သူကမခံနိုင်တဲ့ဟာကိုသူကစိတ်ဆိုးလိုက်ပြီဆိုတော့လွန်ကျူးသွားပြီဆိုချင်တော့အဲ့ဒါတော့ကံဖြစ်သွားပြီပေါ့နော်အဲ့ဒီကံကြတော့တော့ပြီးတယ်တို့ရစီဆိုးတာပဲအကြမ်းတစ်ခါကံလို့သိတာပေါ့နော်အဲ့ဒီကံဖြစ်ပြီးနောက်ကြတော့ဝိဘက်ဖြစ်တယ်အဲစိတ်ဆိုးသူဖြစ်တာပေါ့နော်စိတ်ဆိုးသူဖြစ်တယ်ဆိုတာကသူစိတ်ဆိုးခဲ့တာသိလို့စိတ်ဆိုးသူဖြစ်တယ်လို့ဆိုတာသိတာတော့ပဲရှိတာပေါ့လားသူစိတ်ဆိုးခဲ့တာကိုမသိဘူးလို့ဆိုရင်သူစိတ်ဆိုးသူဖြစ်တယ်လို့သိဦးရနော်ဘာလို့လဲဆိုတော့တကယ်ကတော့သိဆိုးပြီးရယ်သိဆိုးသူဖြစ်တာဟုတ်တော့သိဆိုးသူဖြစ်တယ်ဆိုတာဘာလို့တော်တော်သောဧတဘိုးပြောတယ်ပေါ့ကောသူလျှက်စစ်ပဲလို့သိဆိုတာလျှက်စစ်ပဲပေါ့ကောနော်သိဆိုတာဘာတုံးလို့မေးရယ်ရှိတယ်ကမသိခဲ့ဘူးသိဆိုတာကိုရှိတော့ရတယ်ကမသိခဲ့ဘူးဆိုတာဟုတ်တယ်သိဆိုတာဖြစ်နေတာတော့သိတယ်အဲ့ဒါကိုနာမည်မခေါ်တာအဲ့မဲ့ဘုရားဒါဘာလို့မသိဘူးဒါတော့ဆန်းကျယ်တဲ့အရာလေးပဲလို့လောသိရပါဘုရားအဲ့လိုစိတ်ဆိုတာဟာအကောင်လဲဖမ်းလို့မရဘူးအထယ်လဲဆယ်လို့မရဘူးဟောအဲ့လိုဆိုတဲ့အခါကျတော့အကောင်လဲဖမ်းလို့မရအထယ်လဲဆယ်လို့မရဆိုတဲ့အခါကျတော့ဒီစိတ်ဆိုတဲ့ဟာလေးကဆန်းကျယ်တဲ့အရာလို့ဒါဆန်းကျယ်တယ်လို့ဆိုတဲ့အရာတော့ဘာဝရီကနေပြီးတော့ဆန်းကျယ်တယ်ဆိုတာမသိတဲ့အရာကိုပြောတတ်ကြတယ်မသိတဲ့အရာဆန်းကျယ်တယ်ဆန်းကျယ်တယ်တဲ့အဲ့လိုပြောတာအဲ့လိုပဲလူမဖြစ်နေတဲ့အဲ့လိုအကောင်ကြီးကလည်းဖြစ်နေတာကသိတာဘာလို့မသိဘူးเนาะစိတ်ဆိုတာဒါကြောင့်မလို့ဒါဆန်းကျယ်တဲ့အရာလေးပဲလို့ပြောတာဗျာအဲ့ဆန်းကျယ်တဲ့အရာလေးပဲလို့ဆိုတာကိုပါဠိလိုပြောလိုက်စိတ်တရာစိတ်တရာအဲ့စိတ်တရာဆိုတာတကယ်ကြတော့အော်ရာရစ်ကိုဖြုတ်လိုက်တဲ့အခါစိတ်တာဖြစ်လာတာပါပဲเนาะစိတ်တာဆိုတာစိတ်ကိုပြောတာအဲ့တော့စိတ်ဆိုတာဩရှိကလေးကမသိခဲ့တာဟာဒါကတော့ဆန်းကျယ်တဲ့ဟာပဲလို့အဲ့ဒါပဲခေါ်ကြရတာပေါ့เนาะသိပြီးခေါ်တာမဟုတ်ဘူးမသိလို့မလို့ဆန်းကျယ်တဲ့အရာလေးဆိုအဆန်းကလေးပေါ့ဗျာဩအဲ့လိုခေါ်တဲ့သဘောပဲတခါနာမ်လို့ပြောပြန်တော့လေစိတ်ဆိုတာနာမ်ပဲဗျာเนาะအဲ့နာမ်လို့ပြောပြမယ်နာမ်ဆိုတာဘာလို့ဆိုတော့နာမည်ဆိုတာကနာမ်ဆိုတာနာမည်ပဲနာမည်ဆိုတာအခေါ်ပဲပေါ့စိတ်ကဖြစ်နာမည်ပဲရှိပါတယ်ခေါ်ကြနာမည်ဖြစ်ပါတယ်ပေါ့အစိတ်ဆိုတာဘာလို့ကိုမပြောတာဥပါရုပဲပကန်းလို့ပြောရင်ပကန်းဆိုတာတည်တယ်လေဘန်းလို့ပြောရင်လေဘန်းဆိုတာဘာလို့ရတယ်တည်တယ်ပေါ့တော့အဲ့လိုဇဝဲလို့ပြောရင်လည်းဇဝဲဆိုတာဘာလို့ရတယ်ဆိုတာတည်တယ်ไอ้สิทธิ์ล่ะดิเออไอ้ลูกผิดแต่ด้วยไอ้ลูกไม่ตีได้อย่าเยอะမျိုးမျိုးผิดปะดีล่ะမျိုးမျိုးเปล่าเปลี่ยนนี่ยอเปล็ดดิยอหม้อเย็ดดิยอจุนทูดิยอโกงผิดนี่แหละเหรอแกถ้าผิดผิดผิดเอาลงไหนเนี่ยหาสิทธิ์อ๋อไอ้ลูกบ่เปียเนาะไอ้อาจารย์หมดลูกตู้ก็ซ้ําเจ๋เลยลูกบอกว่าล่ะแกจะโอ้ไอ้สิทธิ์เนี่ยสัตว์เลี้ยงพี่รอกูทินตาโหกูมีญาဘောနေပြီးတော့ထင်တာဆိုတာကလည်းတွင်းရတယ်ထင်အောင်ကပေါ့နော်ထင်အောင်ကိုတွင်းရင်တွင်းရင်နဲ့သွားနေပြီးတော့ဝင်သွားပြီးတော့တွင်းတယ်ဆိုတာမလုပ်တော့ဘူးဟိုတော့ဘောဟုတ်တယ်ပါဖုံးဖန်းတာပေါ့ဗျာနော်အဲဖုံးဖန်းပြီလို့ဆိုလို့ရှိရင်ဖုံးတဲ့အတန်ကြီးကတော့တွင်းနေတာဆိုတော့လေဝင်သွားတာပေါ့ကွာအဲ့လိုလူတွေမှာအုံနောက်တွေရှိတယ်သူတို့ကလေးလေးတွေကအမေးဝမ်းထဲကနေပြီးကြွတ်လာပြီးနောက်ကလေးကအုံနောက်ကလည်းရှိတယ်အဲ့ဒီအုံနောက်ကအမိုးလည်းမပါဘူးလူလည်းမပါဘူးရှိတာပေါ့နော်အဲ့ဒီအုံနောက်ကအလေးကျင်လို့ရပါအဲ့ဒီအလေးကျင်လို့ရပါလို့ဆိုတဲ့အခါကျတော့ဒ
ီသူကြားတာတွေနဲ့လေးချက်မြင်တာတွေနဲ့လေးချက်အလွယ်တွေ့တာတွေနဲ့လေးချက်အနိုင်ရတာတွေရတာခံရတာတွေနဲ့လေးချက်အဲဒီလိုပြောမှာဆိုတာမျိုးနဲ့လေးချက်ဒီလိုလုပ်မှာဆိုတာနဲ့လေးချက်အဲ့သူလုံးတမရတွေအကုန်လုံးကအဲ့ဒီအုံတော်ထဲဝင်တာကြီးဆိုတဲ့ခါကျတော့အဲ့ဒါတွေတွင်းတာတွေပဲပေါ့နော်เออไอ้โหลမျိုးလို့တွင်းပြီလို့ဆိုတဲ့ခါကျတော့ဒီကလေးလေးอ่ะဘုလို့ဖြစ်လာတယ်ဘုလို့တည်လာတယ်ဒီလိုတည်လာတယ်ဆိုရင်အမိတွေဖြစ်လာတာမဟုတ်လားအဲ့တော့ပြောမစင်တော့အဲ့ဒါကိုလည်းပဲပြောမစင်တော့ဘာဝနာလို့ပြောရမှာပဲဟုတ်ပါဘူးဘာလို့ဆိုသူလေ့ကျင့်တာဟုတ်ဘာဝနာဆိုတာကလေ့ကျင့်တာပဲဘုရားကတော့ဒီအရိယဘာဝနာဆိုတာကြတော့အရိယသစ္စာဘာဝနာကတော့ making ပြောတာดูแล้วตุ้มมาภาวนาလို့ပြောတာဟုတ်ဘူးโอทุบิฉัตตาကိုလေ့ကျင့်တာလဲภาวนาပဲမောထိခုတ်တာတွေထင်းဖြတ်တာတွေထင်းခွဲတာတွေလေ့ကျင့်တာလဲภาวนาပဲဟုတ်တော့အเจ้าစာတွေကိုတင်ကြပြီတင်ကြတင်ယူနေတာလေ့ကျင့်တာလဲภาวนาပဲအဲ့ဒါကိုภาวนาလဲအဲ့လောက်နှမ်းနှမ်းပြပြကိုလူတွေမသိကြဘူးကြာเนาะတကယ်တော့ဘယ်ဟာဖြစ်ဖြစ်လေ့ကျင့်နေတာဥပမာတခုပဲလမ်းမလျှောက်တတ်ဘူးဆိုလမ်းလျှောက်တာလေးထားလောက်တာလေဒါလည်းဘာဝနာပဲဟုတ်တော့ပြောစင်တော့အရက်တောက်တယ်ဆိုရင်လည်းပထမတော့အရက်ပဲကြိုက်ပါတော့เนาะပြုတ်တော့ငယ်တော့ဆေးလိပ်တောက်တာပေါ့เนาะဆေးလိပ်တောက်တယ်ဆိုတာအဲဆေးလိပ်ကိုရှူလိုက်တယ်ဆိုရင်ကိုယ်ကအဆိုးတာပေါ့လားဒီတဲ့မှာနှာခေါင်းကိုထွက်မှာကြိုက်ပါတယ်ပြောနှာခေါင်းထဲထွက်အောင်လုပ်ရတယ်ဆိုတော့အမလေးကျင့်တာပဲเนาะတဲ့ပါအဲနောက်ကြတဲ့အခါကျတော့ဒီလေးကြိုက်သွားရောရတော့ကြိုက်သွားတာအဲ့ဘာဝနာကြောင့်လို့ပေါက်သွားတယ်ဟုတ်တော့เนาะဘာဝနာပေါက်သွားတာပေါ့เนาะရေတောက်တာလဲအဲ့လိုနဲ့ဘာဝနာပေါက်တာပဲအားလုံးပဲအဲ့ဒါလဲတော်တော်များများဘာဝနာပဲလို့ပြောကြတယ်เนาะဘယ်ချိန်မှငါအဲ့တယ်ဆိုရင်အဲ့အလေးအားလောက်တာကြီးအဲ့ဒီအလေးတိုင်းဖြစ်တာပဲเนาะအဲတော်တဲ့ထွက်ကြပြီးတော့အဲသူတို့ထင်ရအောင်ကျင့်တာပေါ့เนาะထင်ရကျင့်နေဆိုတာတော်ထွက်တဲ့လူကလည်းပဲမဟုတ်လို့ထွက်တာတော့လို့ထင်တော့ဒီလူလောက်ကနေရတာညင်းငွေ့သွားတယ်ညင်းငွေ့သွားပြီဆိုတာကိုယ်အိတ်ထောင်ကြာတော့ကတော့ပျော်တာပေါ့เนาะအိတ်ထောင်ကြာတော့ကတော့ပျော်တယ်ဆိုရင်တစ်ခါတာတူတယောက်မွေးနှစ်ယောက်မွေးလည်းပျော်တာပေါ့เนาะအဲ့လိုဆိုတော့လေကိုတယောက်စာနှစ်ယောက်စာလောက်လို့ရတာဘူးတော့ပဲ။အဲကိုကလေးတွေပါစားလောက်တော့တော့ဒီလောက်ထင်တော့ဘူးလို့ရတာပဲလေကြတော့။အဲတော်တော်သိပြတာပေါ့နော်။ဒီတဲ့မှာကိုနဲ့ပေါင်းရောင်းနေရတဲ့လူတွေကဘူးဘူးအပေါက်ပြန်လိုက်ဘူးဘူးပြောင်းလိုက်။အဲ့လိုဖြစ်တဲ့အခါကျတော့လေသိပြတာပေါ့နော်။အာလူလောကကြီးတဲ့ကိုနေရှင်တော့ပါဘူးပေါ့။ကိုအုပ်ချုပ်တဲ့လူတို့ဘာတို့ကိုသူတို့ကနေကိုယ်ထိတ်ချုပ်လာပြီဆိုတဲ့အကြောင်းလဲအဲ့ထိတ်ချုပ်တာလဲကိုကမကျေနပ်တာတူပြဲအဲ့လိုလဲမနေကျင်တော့ပါဘူးတွေဖြစ်တာပေါ့ဗျာအဲ့လိုဖြစ်ရင်ဖြစ်ရင်ကနေပြီးတော့မှဟောသူဘာဖြစ်သွားလဲဆိုရင်တော့သူကနေပြီးတော့ဒီကလေးတွေကလဲကြီးလာပြီပေါ့နော်လုတ်တွေပါလဲလုတ်နိုင်လာပြီအလဲတွေရာတွေလုတ်တယ်ဆိုရင်လဲသူတို့လိုလဲလုတ်တတ်သွားပြီလို့ဆိုရင်เอองาဖြင့်ဒီမိသားစုကြီးเนี่ยဒီလူလောကကြီးเนี่ยနေနေတာရတော့ဖြင့်မလွတ်လပ်လိုက်တာညီးငွေလိုက်တာပေါ့เนาะအဲ့လိုဖြစ်လာတဲ့အခါကျတော့တောထွက်ချင်လာတယ်တောထွက်ချင်လာတယ်ဆိုတာတောထွက်တာဘာလို့တာတော့လို့ပြေလူလောကအထွက်တာကဲတောထွက်ချင်နေဆိုတဲ့အတိုင်းလဲတကယ်ပဲစိတ်ဓာတ်ကအဲ့ဒီစိတ်ဓာတ်ကိုသူပွားလိုက်ရဲ့တကယ်ဖြစ်သွားတာဆိုကဲအဲ့တော့တောထွက်တော့မယ်ဆိုပြီးဒီကလာအဲသူမိမကိုလည်းပြောပါပေါ့မိသားတပည့်တွေကမင်းကိုလှုပ်ကြွေးနိုင်နေပြီသူတို့ကမင်းကိုလှုပ်ကြွေးကြလိမ့်မယ်အဲ့တော့ငါလည်းလွတ်လပ်ကိုပေးလိုက်ပါတော့ဆိုသူကတောထွက်တာပေါ့ဗျာနော်တောထွက်တော့သူကဒီမိသားစုထဲမှာအများရန်လေ့ကျင့်နေသလိုဖြစ်တာဆိုတော့မိသားစုနဲ့ပဲပျော်မွေ့နေတာပေါ့နော်အဲ့ဒီကနေပြီးတော့သူတောထွက်လိုက်တဲ့အခါကျတော့တော်တဲ့ရောက်တဲ့အခါကျတော့ဩစိတ်ဓာတ်ကတော့တော်တဲ့မရောက်ဘူးဟုတ်တော့အေးပဲခဏခဏပြန်နေပါပဲမရသည်လည်းခဏခဏရောက်ပါပဲသားသည်လည်းခဏခဏရောက်နေပါပဲတော့ကိုလှုပ်ထားတဲ့အရာတွေဒီလည်းပြန်ပြန်ပြီးရောက်နေပါပဲအာငါဖြစ်
ငါအားသာတော်တဲ့ထွက်လာရတာပါပေါ့ဒါကြောင့်ကိုရွေးရနေပြီးတော့စာထားပြီးတော့သူကဟိုတယ်ပွားများပြီးပြောတာနော်အဲငါသိကဖြစ်ရောင်းနေမထွက်သေးပါဘူးပေါ့တော့အိမ်ကနေကိုမထွက်သေးပါဘူးဆိုတာမျိုးလို့နေပေါ့ဗျာအဲ့လိုနဲ့သူစိတ်ထိရတော့ပါအဲ့ဒီကြတော့ဟေးငါသားစိတ်တော့တော့တော့နေမကိုက်ပါငါအိမ်ပြန်ပြန်နေလို့တော့မကိုက်ဘူးပေါ့အိမ်ပဲတတိတရားရတယ်ဆိုရင်တော့ကြာအိမ်ပြန်ပြီးတော့ပဲငါကိုယူကိုငါစိတ်ကနေတည်သွားလိမ့်မယ်တည်သွားရင်တော့ငါလည်းမကိုက်သေးဘူးပေါ့အဲ့လိုဆိုတော့အဲ့ဒီငါတော်တဲ့ဟိုထွက်တယ်လို့ငါစိတ်လည်းတော်တဲ့မှာနေအောင်ပဲလုပ်ရမယ်ဆိုရင်တော့ဟောသူကနေပြီးတော့တခုခုတော့လုပ်တော့မှာပေါ့လားမှန်ပါဘူးတခုခုလုပ်တယ်ဆိုတာတော့ဒါကြတော့အဲတပထလုပ်တယ်လို့ပြောရတာပေါ့တော့ကဲကိုတက်ရှူတာပဲမှတ်နေလိုက်လေလုပ်တာပဲကိုထိုင်းနေတာကိုထိုင်းနေတာလို့သိအောင်လုပ်လိုက်လေဟိုပွားတာပဲပေါ့လားလုပ်တာပဲအဲ့လိုပဲဘာဖြစ်ဖြစ်အကုန်လုံးတခါတည်းသူကနေပြီးတော့တခုခုပွားပြီလို့ဆိုလို့ရတော့နောက်ဆုံးပိတ်ကြတဲ့အခါကျတော့တော့တဲ့မှာသူပြောလာပြီပေါ့ပြောလာပြီလို့ဆိုတာစိတ်ကတော့တဲ့မှာပဲနေသွားပြီဆိုရင်တော့လေတော့တဲ့ပျော်သွားမှာပေါ့နော်တော့တဲ့ပျော်သွားပြီဆိုတော့တဲ့ကတကယ်လူတွေဖို့ရတော့ကလည်းသိကြီးဘယ်တော့ပါအလုံးလောက်တာပါဘုရားဆိုတဲ့အခါကျတော့ဖြစ်တယ်လို့တဲ့စားအဖြစ်တယ်လို့နဲ့နေဟုတ်တော့လားနော်အဲ့လိုပဲဟိုတစ်ပင်ကြီးတွေအောက်သားလိုက်ဟိုတစ်ပင်ကြီးတွေတည်တည်တွေစားလိုက်ဒီလိုပေါ့ဗျာတော့အမျိုးမျိုးသွားရင်ကနေတော့တော်ရဲကအတိတွေကတခုတိတခုတိပဲအတိလေးတွေကလည်းရပါမို့လားအကောင်ဘလောင်နေလဲအဲ့တိုင်းပဲတွေ့ပါပေါ့တော်ရဲတွေ့ရင်လဲသူကမှအကောင်ဘလောင်တွေကိုပြန်လုတဲ့အနေအထားမျိုးမျက်နှာမှာမရှိတာပေါ့လားအဲ့လိုမျက်နှာမရှိတာဆိုတော့အကောင်ဘလောင်တွေကလည်းပဲသူတို့ကိုအမယ်စီးမယ်အဲตําแบบบ่มเลยโลยน่ะตรุก็เลยเวดูจောက်ตาเปียอ๋อตะเกลุตาที่อกงลองเนี่ยแหละดีปิ๊วก็ไม่รู้ท่าแม่หลูบ่เข้ากูซี้แม่หลูบ่เข้ากูนิสัยแม่หลูบ่เข้ากูไอ้บ่มแม่หลูบ่เข้ากูหลูตีดว่าไปเลยเสร็จจ้ะจောက်กูจ้ะหลูบ่จောက်ดอกบ่จ้ะเออเลยตรุเนี่ยอดุณีณีจ้ะตัตตวะตะขาวสุดแล้วตบยูหลูบ่จ้ะอุบาตะคู่บางัวฤาติไปแล้วอควยละใต้จောက်เนาะအခွေးတွေကလည်းပဲနွားကိုတိတ်မကြောက်ဘူးပေါ့နော်တကယ်လို့သာခွေးကနေဟောင်းနေမယ်ဆိုရင်နွားကလည်းကြောက်နေတာပဲအဲနွားကနေပြီးတော့ခွေးဘလို့ပေါ့ဘလို့လုံနေရဆိုရင်လည်းပဲခွေးကလည်းကြောက်အောင်ပါပဲပေါ့နော်အဲသူတို့ရင်းနေကြတယ်လို့ပြောကြပါဆိုတော့ခွေးတွေနဲ့နွားတွေနဲ့ရင်းနေသလိုပဲဒီလူနဲ့ဒီတော်ထဲမှာရှိနေတဲ့သမင်းလေးတို့ကြီးလေးတို့ဟုတ်တော့ကြောက်တော့ဩအဲလိုမကြောက်တော့ဘူးလို့ဆိုတဲ့အခါကျတော့เออตรุอ่ะแหละดีลูต้าแหละกัดเฉินกัดเลยล่ะอ๋อไอ้หลูผิดล่ะครับครับตะคาไอ้หลูเนี่ยมันกาไปเนี่ยติปินนี่เนี่ยหลูนี่แหละดีได้ครับหลูเนี่ยแหละดีติปินโกตะคาแล้วโอ้ใส่ๆนี้ฉวยแล้วเลี้ยงด่าอะไรก็ไม่ใช่หรอกครับแกณีณีจ้าชื่อนี่ไปสุดดีติปินนี้เนี่ยตูแหละยินดีด้วยครับครับกุ้งลูกไอ้หลูนี่ผิดกุ๋นนะครับผิดเนี่ยดิครับไอ้หลูถ้าเลี้ยงจริงหลูผิดอ่ะผีๆอ่ะณีไปแล้วไอ้ห่าเนี่ยตาบังเล่ผิดเลยสว่าบ่ฮู้ไอ้ตาบังเล่ผิดแต่ผิดเนี่ยอู้นอกแท้โหญศีอ่ะนี่ตื้นลงผิดๆหน้านี่ตื้นลงผิดอตําบลานี่บ่เปียตําบลานี่โหหน้าตื้นอาศีตะดานี่จ้ะတော့ญศีอ่ะตื้นหน้านี่บานี่จ้ะတော့นครอ่ะตื้นบ่เปียไอ้หลูนี่ตื้นတော့ขาวเนี่ยอกုံลงอู้นอกผิดยောက်บ่ยောက်กုံเนี่ยแค่จ้ะอกုံลงก็เลยยินดีตั้วอยู่ถึงเนาะว้ามากกูไม่รู้ว่าผิดတော့โอ้ไอ้แต่ทุๆจ้าๆเล่นี่หลูญินาမျိုးนี่แหละမတူအဲ့ထက်တဲ့နေဖြစ်ဖြစ်လာတာရှိတာဗျာနော်အဲ့လိုဖြစ်ဖြစ်လာတာတွေရှိတဲ့ခါကျအဲ့ဖြစ်လာတာတွေကအမြင်ဖြစ်လာတော့ဒါလိုပြောရမှာပေါ့နော်အဲ့ဒီအမြင်ဖြစ်လာတယ်ဆိုတော့ဘုသူခရိယံရဲ့ဘုရားသခင်အမြင်ပေါ့ဗျာနော်ကဲဘုရားသခင်ဆိုတာရှိတာပါဘုရားပဲဗျာနော်ရှိတာမဟုတ်ဘူးလို့ဆိုတာဘုရားသခင်ရှိတယ်လို့ဆိုတဲ့အကြောင်းကိုဒီကရသဘောတရားလို့တော့ပြောသူရှိပြီမယ်လက်တွေ့လို့ကတော့ဘာလို့မမြင်လို့မရဘူးပေါ့လေဗျာတကယ်ဆိုတော့လက်တွေ့မြင်လို့မရဘူးဆိုတော့တကယ်ပဲဟုတ်သဘောတရားလို့မြင်ပြီဆိုရင်အဲ့မြင်တဲ့ဟာကိုလက်တွေ့ပြီးဟောကြည့်ဒါသိဝပညာဆိုအဲ့လိုပဲပေါ်ကြရတာပေါ့ကအဲ့လိုပေါ်တော့ပဲတကယ်ကိုလက်တွေ့ရှိတာဆိုတော့အမှန်ပဲပေါ့နော်လက်တွေ့ရှိတာမဟုတ်ဘူးလို့ဆိုတော့အမှန်မဟုတ်ဘူးလို့ပြောကြပါဆိုတော့
เออเลือดฤทธิ์ดาโหก็ดูเมียนได้ดิโหอ่ะเมียนมาเว้ยเปียเนาะแกพญาทิเคเมียนเลยสุบิคริยาเยก้าวต่อเนี่ยดูฮ้อเนี่ยอ่ะเว้ยเนาะฮ้อเนี่ยตรุละพญาทิเคเมียนอัตถะบัวพญารอดีล่ะบ่เนาะยินดูรู้รอดชื่อมาบ่เนาะไอ้ตะเกกูเมียนเลยสุบิรอผิดตัวได้ดูแลชื่อมาบ่เนาะแกไอ้หลุผิดตัวไปสิเนาะบัวเนี่ยผิดมาเว้ยบัวผิดเออบัวเนี่ยเนาะบ่ผิดหูบ่เนาะเออหลบว้าหลุมีมีสวยเนาะกูมีนาก็ตุชื่อนี่ล่ะไอ้หลุมีนาบ่เป็นเน่ถูกเนาะตบเตียหลุแน่ๆๆๆมีนาล่ะตะเกกูแน่ๆๆๆบ่เป็นเนี่ยตุใส่ทินหลุมีนาล่ะด่าเลยชาตั้นบ่บ่เนาะกูมีนาตบเตียหลุกูใส่ๆเผาๆปะနိုင်เลยสว่าเนาะญาถ้าส่วนนอกเลยยุบปิสิอธิคายอธิเตียะโตะแกกูปะနိုင်ในอภิยောက်เลยสิถ้าก็เน่นๆๆๆบ่เนาะเอลุเอเน่นๆๆๆบ่เว้ยเนี่ยส่วนนอกเลยเว้ยตูตบอโลล่ะเมียนน่ะชื่อก็ไม่ชื่อรู้เลยส่วนแล้วถ้าแล้วตูก็เมียนเนาะเมียนน่ะเว้ยเนาะชื่อๆไม่ชื่อๆเมียนน่ะเว้ยไม่ชื่อแต่หาเมียนมีส่วนเนาะตะแกเมียนอ่ะปิสิเนี่ยว่าเมียนไหนน่ะบ่เว้ยเนี่ยเมียนน่ะสรอกตุรมิจฉาทิฏฐินี่ก็บอกออกมาเนาะตะแกตบเตียฮะเล็ดล้วยสีโหไม่ยอดได้หาเสยเนาะมิจฉาเว้ยเปียเนาะมิจฉาสัวฉวยเนี่ยหาป้ายเนี่ยหาเลยคือบอกจักว่าเนาะมาเยนาแล้วตีไหนเมียนไหนดาเว้ยมังกานาแล้วตีไหนเมียนไหนดาเว้ยหุบเนาะกูตีวีเมียนมีลูกสวยเนาะเปลี่ยนลงไม่ย่าတော့อุบารุยุตุเเละอ๋ออูบิญญวยะไม่ยี้บ่เนาะအဲတော့အေးဝဲဆိုရင်တစ်စီလေးကိုသူကမြင်တတ်တယ်မြင်တာပဲဗျာတော့ပြင်လို့ကိုမရပါဘူးဗျာကျွတ်တို့လောက်တစ်စီမရှိတဲ့အကြောင်းတွေပါလေပြောတာမျိုးဆိုရင်တော့မရှိပါဘူးလို့ပြောကြတယ်နော်တကယ်ကိုဘယ်လို့မှမရဘူးဗျာနော်အဲအဲ့လိုဖြစ်တာလေဘာလို့ဆိုသူပေါက်နေတာသူပေါက်ထားတဲ့ဟာကိုတော့ပြင်လို့မရဘူးဗျာအဲ့လိုဖြစ်တာပေါ့နော်ပြင်လို့မရဘူးလို့ဆိုတာเออดูนอกถ้าโบบี้ยุ่งจีแน่เนาะอณีถ้าชื่อเนาะแลเปลี่ยนมาเว้ยลูกทีมาแลเออบ้าปิดมาเว้ยบ่เปียเนาะบ้าปิดเนาะแลเปียมาว่ะเออลูกผิดอ่ะเปียเนาะอุ้มมาเหล่ดัดแต่ดูรู้โคดัดแต่ดูรู้เซดัดสูดัดแต่ดูรู้อ๋อเนาะไตดัดไข่ดัดแต่ดูรู้ว่ะเปียดาริแล้วเว้ยเออตรุอเมียนอะยาดิโลโลมางาคุยย่าတော့ဟုတ်ပါဟဲ့ဆိုတော့ဘင်းနဲ့လုတ်ကြတာကလုတ်ရင်းလုတ်ရင်းနဲ့အဲ့ဒါပေါက်သွားပြီဆိုအဲ့ဒါလည်းပြင်လို့မရဘူးညာဟုတ်เนาะပြင်လို့မရဘူးဆိုတေးသေးချာချာသူများကျွတ်တို့ဖះနေပြီးတော့နီလန်ပြောခဲ့တယ်ပြင်းနီကားပေါ့ညာပြင်းနီကားပြောရင်အဲ့ပြင်းနီကားလမ်းလည်းပဲကောမချောက်တတ်ဘူးဆိုတော့ဟုတ်မချောက်တတ်ဘူးဆိုရင်ဘယ်တော့မှပြန်မရောက်တော့ဘူးလို့ပြောကြတော့ညာเนาะအဲကွာကြမ်းထမ်းမိုက်မဲလာခဲ့တယ်ဆိုရင်ကြမ်းထမ်းမိုက်မဲတဲ့တင်တရဲကြမ်းထမ်းမိုက်မဲတဲ့အပြောဆိုရဲဟုတ်တော့ရှိနေတာပဲသူကနော်အဲ့လိုရှိနေပြင်းပါလားဆိုရဲတကယ်ပြင်းကြီးလေသေးသေးချာချာကိုဘွားများပြီးမလုပ်ဘူးလို့ဆိုရင်တော့မပြောက်ဘူးလို့ပြောကြတယ်နော်အဲ့ဒါတွေကတော့လူရဲ့ကံနေလို့ပြောကြပါဆိုနော်လူရဲ့ကံနေကြောင့်ဖြစ်တဲ့အမှုတွေပေါ့ဝိဘက်တွေပေါ့နော်အဲ့ဒီဝိဘက်တွေကလည်းပဲတကယ်တော့ဝိဘက်တွေကိုသိပြီးအာငါထားကြီးရမှာဟာမှာဒီကံကြီးကိုပြန်ရောက်มาပဲလို့တိပီပြန်มาပေါ့เนาะအဲ့ပြင်းနီးကားကိုလည်းကျွတ်တို့ဗုဒ္ဓဘာသာမှာမပေါ်ပါဘူးဗျာเนาะအဲ့ပြင်းနီးကားကိုမပေါ်တဲ့အခါကျတော့ပြင်းတယ်ဆိုတော့ကိုယ်ကနေလိမ်တတ်တယ်ဆိုရင်အေးအလိမ့်ကုန်မလိမ့်ဒါလည်းပြရမှာပေါ့เนาะလိမ့်ကုန်မလိမ့်ဘူးလို့ဆိုတာလိမ့်ကျင်တာကဘယ်လိုကြောင့်လိမ့်တာလို့ပြန်လဲတွေးရမှာပေါ့เนาะမလိမ့်ဘူးလို့ဆိုပြီးနေုံနဲ့မရဘူးအဲ့လိမ့်တာကဘာဖြစ်လို့လိမ့်တာတို့ပြန်ပြီးတော့သူ့လိမ့်တာမှာဒီတိုင်းတိုင်းလိမ့်လိုက်တာမှမဟုတ်တာသူ့ဟာသူ့ဘုရားအကိုင်းထွက်သူ့အော်တိုမက်တစ်ထွက်လာတာမဟုတ်ဘူးဗျာနော်ပြန်လိမ့်တဲ့စကားကိုအဲဆဲတတ်တဲ့သူကဆဲတဲ့စကားကိုဟုတ်လားသိဆိုးတတ်တဲ့သူကလည်းသိဆိုးတတ်တဲ့အရာကိုဒါလူကနေပြီးတော့အော်တိုမက်တစ်ထွက်လာတယ်လို့ထင်တာမဟုတ်လားအော်တိုမက်တစ်ထွက်လာတာမဟုတ်ဘူးသူ့အလေးလှုပ်ထားလို့မဟုတ်လို့ตัวถั่วล่ะบ่เนาะทีนี้เลิกท่าราโกเปลี่ยนแผ่มาบ่เนาะเอเปลี่ยนแผ่ได้สนิทกูขอหน่อยจ้ะเปลี่ยนแผ่ได้สนิทกูบ่พอหน่อยจ้ะได้ขั้นจ้ะเอออันนั้นเปลี่ยนบ่แผ่หน่อยจ้ะอูยะเนาะเปลี่ยนบ่แผ่หน่อยจ้ะတော့ติตบะตะระทุ่งที่ต
အဲ့လိုအတာဖြစ်သွားကြတော့ပါဗျာအဲ့ဒီအမူအရာမျိုးနဲ့ပဲနေထိုင်သွားကြတာပေါ့နော်တကယ်တော့အဲ့လိုမျိုးလို့လူဟာဘာဖြစ်ဖြစ်အဲသူ့ရဲ့နီလာမရှိဘဲနဲ့ဆိုရင်တော့အော်တိုမက်တစ်ပေါ့နော်သူ့ဘာသာသူအဲတော်တဲ့နေပြီဆိုသူမြင်ချင်ရမြင်ပေါ့နော်တစ်ဆေးမြင်ချင်လည်းမြင်နတ်မြင်ချင်လည်းမြင်ဟုတ်တော့လားနော်ရှေးခါကသူများတို့ကုဗေဒင်ဟောနေတယ်ဆိုတဲ့ဗေဒင်နေဆိုရင်လည်းခေခါကကလေးကကိုကသူတို့လည်းပဲဒီခါလေဟိုကောက်ခင်ကိုမော့ကြည့်မှာပေါ့နော်ကောက်ခင်မော့ကြည့်တော့ဘယ်ကျဲရပဲလို့သွားတယ်ဘယ်နှက်ခက်ကဘယ်လိုနေတယ်ဘယ်ချေကြရဲ့ဘယ်နှက်ခက်ကဘယ်လိုရောက်အဲ့လိုဘယ်ကျူကဘယ်လိုရောက်နေတယ်လို့ခြားတယ်သူသိမှာပဲမှာဒါတော့တော်တော်ကိုပွားပြားလုံးလို့သိတာနော်မပွားပြားဘယ်သိမှာလဲကောက်ခင်ကြီးကျွတ်လို့ပြန်ကြည့်လိုက်လို့ရှိရဲ့ကိုယ်ရောင်ကျဲလေးမြင်တာပါပဲနှက်ခမ်းတောင်ဟိုတည်းဂျိုမတောင်မသိပါဘူးဂျိုနဲ့နှက်ခလည်းခွဲတောင်ခွဲတော့ပါဘူးเนาะအဲနောက်ကြတဲ့ခါတကယ်သာမပြတ်တော့ကြည်နေပဲဆိုရင်တော့ဟိုဒီကျဲလေးကဘယ်မှာရွေ့ဘူးဟောဒီဂျိုကသာရွေ့တာပေါ့ဒါဒီဂျိုကရွေ့တာကဒီကျဲလေးကဒီဟိုတည်းနေကိုပတ်နေတာပါမဟုတ်တာဟုတ်လားအဲဂျိုရီကတော့နေိုးပတ်နေတာဆိုတဲ့ခါကျတော့ကိုယ်နေရှိတဲ့လောက်ကိုယ်ကရွေ့ပါပေါ့เนาะအဲလို့ဆိုတဲ့ခါကျတော့ကျယ်ရီကတော့ပဲနေသူသူတို့ကိုယ်ရဲ့နေတယ်ဆိုတဲ့ခါကျတော့ပြုတော့ရွေ့တာမသိရဘူးပေါ့เนาะဟုတ်ပါဘူးကျယ်ရီကမရွေ့ဘူးဟာဂျိုရီကရွေ့တာရွေ့ပြီလို့ဆိုတော့ဂျိုရီကဘယ်ရာတိမှာအဲဘယ်လောက်လောက်မှာဆိုဘယ်ရောက်တယ်လဲဘယ်လောက်လောက်မှာဘယ်ရောက်တယ်လဲလည်းသိတာပေါ့เนาะအဲလို့ဆိုဘယ်လောက်လောက်ဘယ်ရောက်တော့ဘာတွေဖြစ်တဲ့ထုံးလို့ဆိုတဲ့ဟာတွေလည်းပဲအမကတော့ဒါဘာလို့တာလဲလို့မေးရင်အိန္ဒိယတော်ထက်တဲ့သူတွေရဲ့အတိတ်ပဲ။ဒါပြမနာတွေရဲ့အတိတ်ပဲ။ဟုတ်တယ်။အဲ့ဒါလည်းပဲဘယ်နင်းနေနေတော့ဘယ်တိပါ့။ပြောပါ။ဘယ်တော်တော်ကြီးကိုသူတို့လည်းလုံနိုင်လွန်းလို့တာ။အဲ့ဒါတွေကိုအဲ့လိုသိကုန်တာလို့ပြောကြတော့သူဘာဘာတောင်တွေးမှမဟုတ်တော့ဘူး။ဟုတ်ကဲ့နော်။ဘာဘာကိုလည်းပဲတခါတည်းသူကတော့စားစရာလည်းပဲဘာမှတွေးပါဘုရားကြားလဲဘာမှတွေးပါမဟုတ်ဘူးသူကတော့တော်ထဲမှာနေပြီးတော့အဲ့တော်ထဲကနေပြီးတော့အဲ့ဒါဖြစ်လာနောက်တစ်ယောက်ကိုပြောခဲ့လို့ရှိရင်အဲ့နောက်တစ်ယောက်ကလည်းဆက်ပြီးတော့အဲ့ဒီကတွေးရအဲ့လိုနဲ့သူတို့ဒီအဲ့ဒီကျမ်းနေဆိုလို့ရှိရင်ခုသိပ္ပံကျမ်းနေနဲ့အတူတူပဲဖြစ်နေပြောတယ်ဗျာဒီနက္ခတ္တရဲ့လှုပ်ပုံနေဂျူရီရဲ့လှုပ်ပုံနေပေါ့ဗျာနော်ကဲအဲ့လိုမျိုးလို့ဖြစ်အောင်တောင်းသူတို့ဖြင့်ပွားများနိုင်ခဲ့တယ်လို့ဘယ်လိုပြောကြပါလဲနော်ပေါ်ပြရဲဆိုတာစိတ်သွင်းနိုင်တာပါဗျာเนาะအဲ့ဒီစိတ်သွင်းတာကတော့သာမန်လူတွေလိုနတ်တွေသိတာတို့လိုဘလူတွေသိတာတို့လိုဟုတ်တယ်လားเนาะအဲ့ဒါလို့တော့မဟုတ်ဘူးပေါ့ဟိုကတော့သာမန်စိတ်သက်သက်ပဲစိတ်မြင်နေပဲသိနေတာအရှိနဲ့သိတာမဟုတ်ဘူးသိတယ်သိတယ်ဆိုတာလူရဲ့သိတယ်ဆိုတာအတော်ဘောလည်းဖြစ်တာပြင်ဆင်စရာကောင်းတာလူရဲ့သိတယ်ဆိုတာငါသိတာရှိရဲ့လားအဲ့ဒါတော့ဖြင့်တော်တော်ကိုစူးစမ်းဖို့ကောင်းနေတာပေါ့နော်။ငါသိတာရှိရဲ့လား။အဲရှိတာဟုတ်ပါငါသိတာဟုတ်ရဲ့လား။ငါသိတဲ့အားတော့ရှိတာမဟုတ်ပါဘူးလို့ဆိုရင်တော့လောက်ကိုမလုပ်နိုင်ဘူး။ဒီအသည့်ကိုလက်ကိုခံထားလိမ့်မယ်လို့ပြောပါပေါ့နော်။ကိုယ်ကရှိတာမဟုတ်တာကိုလက်ခံထားရပဲ။အဲ့ဒီအသည့်ကဘွာသွားမှာပေါ်ပွားလိုက်လို့ရှိရပွားတယ်ဆိုတာများအောင်လုပ်တာပွားများတယ်ပွားများတယ်ဆိုတာကုသနေတဲ့ဟာလေးကရေးသေးသေးလေးပဲအဲ့ဒီဟာကိုပွားလိုက်လို့ရှိရင်ညားလာတဲ့ခါကျကုသရကြီးကြီးဖြစ်လာအဲကြီးပြတ်ဟုတ်ဟုတ်ဟုတ်ကြီးကြီးဖြစ်လာပါဗျာနော်အဲလိုဖြစ်လာပြီလို့ဆိုရင်တော့ဒါတော့ဖြစ်တော့ပါပဲဒါလည်းဘာသာဖြစ်တော့ပါပဲသူ့အလင်းပဲပေါ့နော်သူ့လင်းကဘယ်လောက်လင်းတဲ့တုံးလို့ဆိုလို့ရှိရင်တကယ်လင်းတာပဲ။ဟိုမှာကျွတ်စီကိုခရီးတို့ရဲ့ညောင်တုံးပေါ့နော်။ညောင်တုံးရဲ့အရှိမြောက်ထဲစီကရွာတယောက်ကနေတဲ့ဒကာကြီးတယောက်တစ်ချံတော့လာတယ်ပေါ့တန်းဒီကို။အဲ့ဒီဒကာကြီးဆိုရင်အသက်80နဲ့ဘယ်လောက်ရောက်ဖြစ်သွားလဲနော်။90နဲ့83နာရောက်နေချင်တယ်နော်။97ပါ။ဘုရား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 ဘု
ဘယ်လိုလုပ်ဒီအသည့်တွေတိလာရတာလဲလို့ဆိုတာကိုပြီးဖို့အတွက်နည်းနည်းအစအပြန်ပြောအောင်ပေါ့တော့သူ့ဝေဒန်သူ့မြန်ငယ်လေးတွေတည်သွားငယ်လေးတွေတည်သွားတဲ့အခါကျတော့သူတို့မှလည်းမြေတို့ရာတယ်ရှိတယ်ဟုတ်မလားသူလည်းတာသူရဲ့တယောက်တယ်အဲ့ကျရွာလူကြီးရတယ်ပေါ့အဲ့သူ့ပိုင်တဲ့ဒီကလေးအတွက်ကြံခဲ့တဲ့မြေတွေရာတယ်ပေါ့ဗျာအဲ့ဒီမြေတွေရာတွေရဲ့နောက်ရွာလူတွေကုတ်ခေါ်ပြီးသလားဒီကလေးကိုလိုချင်တဲ့လူရှိရင်မွေးနိုင်တယ်အဲ့ဒီမွေးတဲ့သူကိုဒီຢာတွေဒီမြေတွေသူ့ဒီရွှေတွေကိုအပ်မယ်ဟုတ်နော်အဲ့ဒီကလေးကိုပညာလဲတင်ပေးရမယ်ဟုတ်နော်ဒီကလေးအရွယ်ရောက်လာပြီလို့ဆိုရင်တော့ဟုတ်နော်အဲ့ဒီအရွယ်ရောက်တဲ့အချိန်မှာဒီမြေတွေအတိုင်းပြန်ပေးရမယ်ဒီရွှေတွေအတိုင်းပြန်ပေးရမယ်အဲ့လိုပြောတာပါဗျာနော်ဘယ်လိုဆိုတော့လဲဒူဘာအဲ့ဒါယူကျင်စိတ်မပေါက်ဘူးလေဒီကလေးကိုလေအေးငါကပဲမူချတာလားအဲငါမူချထားတဲ့ဟာဘယ်သူမှမယူဘူးဆိုတော့ငါပဲယူရမှာပဲဆိုတော့ဝေးရတာပြောတယ်တမန်အဲ့ဒီသူနှစ်ယောက်ကလည်းပဲအသမီးလည်းမရှိဘူးလေသူတို့နှစ်ယောက်တည်းရှိတာလေတမန်သူတို့နှစ်ယောက်တည်းရှိတော့အဲ့လိုပဲမွေးချတာပေါ့နော်ဒီကလေးကိုအဲ့ပထမတဒန်းထားနှစ်တန်းထားသုံးတန်းထားအဲ့လိုပဲစေတန်းအထိဒီကလေးကလည်းရောက်စေတန်းလောက်ရောက်အောင်ထိသူ့ကိုမွေးမြူပြီးတဲ့အခါကျတော့အကုန်လုံးကပျောက်ကုန်ပြီမရှိတော့ဘူးဒီကလည်းမဝဲနိုင်တော့ဘူးခစ်ကလည်းပြက်တာပေါ့အဲခစ်ကလည်းပဲလွတ်လိုက်ရတော့မယ်ပေါ့နော်အဲအဲ့ဒီချိန်ကျတော့အဲလွတ်လိုက်ရတဲ့ခကြသဘုံနေရထသူတို့ကလည်းပဲစကုကိုဗျစကုဆိုတာဇလင်းနဲ့စကုလို့ဆိုရတယ်ရှိရလေဟုတ်ပါဘူးဘယ်ရဲ့မင်းဘူးရဲ့မြောက်နာလေးလေမင်းဘူးကနေမြောက်ဖက်ဆိုစကုပဲလို့ထင်တယ်ဟုတ်တယ်အဲလို့ဆိုတဲ့ခကြတော့အဲ့မှာလည်းသဘုံနေရလည်းတားထားတယ်သုံးလက်တာသူ့ဆယ်တန်းအောင်တဲ့ခကြသူ့ဖေကသူ့မွေးစားတဲ့ဖေကပြောတော့တော့အေးဘောအမေကိုဝဲရတဲ့အချိန်ထိထားမှာလို့ဆိုရယ်အဲ့လောက်ထိငါကြောင်ထားနိုင်တော့ဘူးဗျာဘာလို့ဆိုငါတို့ပဲစားမရှိတော့ဘူးဘခက်ကလည်းပြတ်တာပဲဆိုရယ်ကျွန်တော်အဲ့တော့မင်းအဲ့တော့ဘာလုပ်ဝင်လဲလို့လားစဉ်းစားတော့သူကအဲတမရေးမူတင်တာတက်မယ်ဘောနှစ်နှစ်လောက်တက်ရတာလို့ထင်တယ်သုံးနှစ်လောက်ဒီတက်ရတယ်ထင်တယ်အဲ့ဒါဆိုရင်တော့တိတ်ကြီးလည်းပဲဒါမခက်ဘူးဘောပြီးတော့လည်းအဲ့ဒီကကြောင်းချင်းစီနဲ့တပြားနဲ့အလုပ်လဲရတယ်ပေါ့ကဲအဲ့ဒါသူလည်းကျမကြီးဘူးတက်လိုက်တာကျမကြီးဘူးတက်ပြီးတော့သူကျောင်းကနေထွက်လာတယ်ဆိုပေမဲ့အဲ့ခေတ်ကတော့ကျမကြီးဘူးကလည်းရှားသေးတယ်လေရှားသေးတာဖြစ်တဲ့အတွက်ကျမကြီးဘူးကျောင်းချင်းနေဆိုရင်ကျမကြီးဘူးတင်တာခန့်တော့တာပေါ့ဗျာအဲ့တော့ကျမကြီးဘူးတင်တာကလည်းပဲအထက်တန်းမြတ်ဆရာတယောက်ရဲ့ဒါစာနဲ့တူတယ်လို့ပြောရမှာပေါ့နော်300ရတယ်ဒီလိုစား300ပစ္စံ300လည်းပဲသူကပစ္စံ300ရဲ့တံပိုးကလည်းတော်တော်ကြီးသေးတာပေါ့နော်ပစ္စံ300ရတဲ့ကြာအလုတ်ထဲမှာတူနေနေအဲ့ဒီအလုတ်ကရတဲ့ပစ္စံရဲ့တဝက်ကိုသူ့မိဘအဲ့သူ့မွေးတဲ့သူပေးတဝက်တော့သူသုံးပေါ့ဗျာအဲ့လိုလှုပ်လိုက်တာဒါပြောစင်တော့သူဟာစီစီဆက်ဆက်လူလေးလို့ပြောပေါ့နော်ဘာဘတ်ကိုတိတ်ကြီးခါရဲကိုအထင်နေနဲ့ရေလောက်တာမဟုတ်ဘူးလေအဲ့လိုကြမ်းမာရေမူလှုပ်ရင်းလှုပ်ရင်းကနေမှနောက်ကြတဲ့ခါကျတော့ခရိယာကစီယုံလိုက်တာတူဟောခရိယာမလာတဲ့ဝင်သွားလိုက်တာခရိယာဘူကောက်တယ်လို့ထင်တာနဲ့ပေါ့နော်အဲ့ဒါခရိယာနဲ့လည်းနားနှစ်လောက်ကြာတယ်အဲ့လိုကြမ်းမာရေမူလည်းကြမ်းမာရေမူခရိယာလည်းခရိယာပေါ့ဗျာအဲ့လိုနေရင်ကနေပြီးတော့တပုံနေကိုတခါတဲ့အဲဘယ်တဘုံတရားနေပြီးတော့ဟိုကဖမ်းလိုက်အဲတရားပို့လိုက်နေပေါ့နော်အလုပ်ကနှစ်မျိုးလုပ်နေရတာပေါ့အစိုးရတဲ့သဘောနဲ့ကလည်းပဲတိုက်နေကြတာပေါ့ဗျာအဲ့လိုနေရင်ကနေပြီးတော့နောက်ဆုံးပြီးတော့သဘောကသူ့တတ်မလို့လုပ်တဲ့ဆံပါအဲသူ့တပည့်တယောက်ကနေကြွယ်ပြေးတော့အမြောက်တတ်တော့မှာအဲ့လိုကနေပြီးတော့သူပြေးလိုက်တာပြေးလိုက်တဲ့နောက်ပိုင်းကျတော့သူအောက်ပြေကိုရောက်တာကဲကျုပ်တော့ဒီကြမ်းမာရေမှုဖြစ်နေ
အဲ့ဒီအရတော့ကျုပ်ခန့်နေတော့ဗျာကျုပ်နေနိုင်တော့ဘူးအော်တဘုံနေလဲကျုပ်နေတာဘယ်လိုဖြစ်ထားလဲအဲ့တော့တဘုံနေလဲမရှိတဲ့အောက်ပြေဒီတရဲကိုပဲအဲကျုပ်တော့ဖြစ်နေနေခွင့်ပေးတော့ဆိုတော့အဲ့ဒီတရဲကိုသွားပြီးတော့သူဘာလို့ဖြစ်တာပေါ့နော်ဆေးစရာဖြစ်တယ်ဟုတ်အဲ့လိုဖြစ်ရင်းကနေဖလိုတာကတော့သူဘုရားဝါသာပြန်ပြောင်းသွားပြန်ဗျာအဲ့ညာဘုရားဝါသာပြန်ပြောင်းသွားပြီးဘုရားဝါသာနောက်ကိုလိုက်လိုက်တာလीမလို့ဘောကူပြဘူးတယ်လို့ဆိုတာဖြစ်သွားတယ်။တကယ်ကိုအဲ့လိုသူဖြစ်သွားတာတော့ဒါသူပွားလို့ဖြစ်သွားတာဗျာနော်။အဲ့ဒီမဆက်တော်သူတို့ရဲ့ဒီဝေးရပြည်တဲ့ရပေါ့နော်။သကုတည်းရပဲမဆက်တော်။အဲမဆက်တော်မှာဆိုရင်တခါတည်းအဲသူသွားပြီးတော့လှုပ်လှုပ်တာပေါ့နော်။အဲ့မှာဆိုရင်တော့သူပြောသူတော့လက300ရတယ်လို့ဆိုတော့လည်းပဲပိဿံလည်းပဲအလကားရတယ်လို့သူဖြစ်တာပေါ့နော်သူစားရေးဝေးရေးဆိုတာတစ္ဆာမှဘူးရားဖြစ်ဟုတ်တော့လားနော်အဲအဲ့လိုနဲ့သူဖျားရည်တဲအဲ့မှာပေါ့နော်မလီနဂါးတွေလည်းတွေ့ရတယ်နဲ့ဆိုတာဖြစ်ကုန်ပါဗျာဘယ်တွေ့ပါအောင်နဂါးတော့ပဲရှိပါအောင်နော်မရှိဘယ်သူမြင်တယ်ဗျာဟုတ်လားအဲသူမိမရတယ်အဲ့ဒီဝရေကနေပြီးတော့ဒီရေကနေပြီးတော့အဲသူမိမလည်းပဲသူ့လိုတာလည်းအလိုဘာဘတ်ကိုအဲသူခရိယယွင်ခရိယသူဘုရားဝါဒပြေဘုရားဝါဒသူတရားတရားထုတ်ရင်သူလည်းတရားထုတ်ဟောအဲ့လိုအခုလည်းမိမလည်းရှိသေးတယ်လို့ပြောတယ်ကနော်အဲအဲ့လိုပေါ့ဗျာသူလူသားကတော့အဲ့လိုလုံရင်းလုံရင်းကနေပါအဲကျုပ်တို့ရဲ့ရှင်ပထောင်ဘက်ကနေပြီးတော့ဒီမူတို့အောက်အူတို့ဆိုတဲ့နေရာနေပြီးတော့ပွားရတဲ့ဘုံဒီတော်ကရှင်ပထောင်ကနေပြီးတော့အဲ့ဒီဘက်ကိုပါတယ်ဆိုတာသူလည်းပဲတန်ရတယ်လို့ဆိုတာသိရပေါ့เนาะအဲအဲ့လိုတွေဖြစ်တော့တာဗျာဖြစ်တပါလို့ဖြစ်တာတော့ဆိုလို့ရှိရင်ပွားများလို့ဖြစ်တာဟုတ်လဲဟုတ်တာမဟုတ်ဘူးဟုတ်တာမဟုတ်ဘူးလို့ဆိုတာဘုရားတရားလည်းမသိဘူးပေါ့ဗျာဘုရားတရားမသိပေမဲ့လို့သူတရားလို့ထင်တဲ့ဟာကိုပွားများတာပဲပွားများရင်ကနေပြီးတော့သူဖြစ်အဲ့လိုပေါက်တာပဲပြောကြတယ်เนาะအဲ့လိုပေါက်တဲ့အခါကျသူလည်းမလိမိုးပြန်နေတာတွေဘာတွေလဲဖြစ်ပေါ့ဗျာเนาะဘုရားနေတာတွေဘာတွေဖြစ်တယ်ဆိုတော့လေဘာထူးလို့လဲလို့မေးပါမှတော့သူ့အောင်သိကျင်းတာတော့လည်းသိတာပါပဲเนาะအမသိကျင်းအတွက်လည်းပဲသူ့ကိုယ်သူလည်းပဲဘာဘုံကြီးအောင်နေဘာတွေဘာမလုပ်ပါဘူးဟုတ်တော့အဲအဲ့လိုပဲဒါဖြစ်တာဗျာเนาะဟုတ်သို့ပြီးတော့သူတို့ဟောဒီကခင်ဗျားတို့ရဲ့အနောင်နာစီဟာဟင်းသရာဟောသိတယ်နေဟင်းသရာကနေပြီးတော့ဟင်းသရာရဲ့ဟိုနာဘာမျိုးလဲဒီအဲအဲ့ဒီမျိုးကနေပြီးတော့ဘုန်းကြီးတစ်ပါးကမြန်ဟောတယ်မျောမြအောင်သွားပြီးတော့နေအဲ့ဒီမှာတခါတရားကျက်တာဖိနေတယ်သူ့နာမည်လေးကတော့တော့တော်တော်သူလည်းကြော်ကြားတယ်နောက်တော့ဟိုရင်ဘုန်းကြီးတွေကဖမ်းမလို့လုပ်တယ်ပေါ့နော်အဲကျွတ်တော့မဟာယမဟာနာယကတွေကအဲ့ဒါလိုလုပ်တယ်လည်းသူလူထွက်ရတယ်လူထွက်ပြီးတော့သူ့ဟာသူလူတယောက်ကနေသူ့တကတယောက်ကနေပြီးတော့သူ့သိမ့်ပေးတာဒါမှလို့လေတိတ်ကြော်ကြသူလည်းပဲအဲ့ဒီတော့ကိုအကုန်လိုက်နေတာကိုလိုက်နေရင်နေရင်ကနေမှအဲတော့ကြတော့ခါကြတော့အဲကျွတ်တို့အဲကျွတ်တို့ရဲ့တပည့်တွေဖြစ်တဲ့ဥရအောင်တို့ဆိုတဲ့သူတွေကသူ့တပည့်အဲ့ဘုန်းကြီးရဲ့သဘောတရားကိုသူကနေကိုးချတတ်တာဆိုတဲ့သူ့တပည့်နောက်ကြတဲ့ခါကျဥရအောင်တို့ရဲ့တပည့်သူကဖြစ်သွားပြန်တော့အဖြစ်သွားပြီးနောက်ကျကျွတ်တို့တပည့်ဖြစ်သွားတာပေါ့ဗျာတော့အစလိုရာတော့ဖြစ်ဘာဖြစ်ဖြစ်စိုက်လိုက်မှတာတော့တကယ်လုတ်တယ်ပဲအဲဒီလိုလုတ်တဲ့အတွက်သူအဲ့ပွားပြားတာစီကိုပဲသူပေါက်တယ်ဆိုတဲ့အကြောင်းလေးကိုရောက်အောင်ပြောတော့ပါဗျာတော့အဲ့လိုရောက်သွားတယ်ဗျာတော့အဲ့လိုဆိုတော့ဩလူကတော့အဲပွားပြားတာပဲပွားပြားတယ်ဆိုတာကိုဟုတ်တဲ့ထင်တဲ့ဟာကလေးကိုတွေ့ပြီဆိုရင်အဲ့ဒီကိုဟုတ်တဲ့ထင်တဲ့ဟာကိုပွားများတာပေါ့ဗျာတော့တကယ်လို့မှမဟုတ်ပေမဲ့လို့လည်းဟုတ်တယ်လို့ထင်ထားတာဆိုရင်တော့လေအဲ့ဒါတွေ့အဲ့ဒါပွားများမှာပဲပေါ့ဟုတ်ပါဘူးပွားများတော့လေအဲ့ဒါဖြစ်မှာဟိုကိုရီးယားကဗုဒ္ဓဘာသာရောက်ချာကလေးတယောက်ဟုတ်နော်ကိုရီးယားလည်းစစ်ဖြစ်နေတဲ့ကာလလောက်လားမသိပါဘူးဗျာလက်မဖြစ်ခင်ကလေးလောက်ကလားကိုရီးယားကြီးကိုရီးယားစစ်ဖြစ်မှာပေါ့နော်အဲအဲ့ဒီလောက်ကအဲဒါဗုဒ္ဓဘာသာပဲ
แต่ตัวสุโยกาผิดเลยเด้คริยังกอมาลีเดียวก็ได้ภิรอตุลีลาลาภิรอสาวยาวน่ะบ่เนาะเตียฮ้อล่ะบ่พอตัวได้ภิรอถ้าบ่ลุเนี่ยงาพุทธวาทาเว้ยสวยอ่ะภิรอเนาะนักคาลောက်ต้องตาลောက်เย็นเนี่ยอย่าพูดเด้ลาดาเว้ยหลุภิรอเออนอกซุบไปจ่าได้ก็จะกองเนี่ยงูดองงูเลยเออตูว่าไล่แม่บงตะทันชื่อโหลไปเพียงเอ๊ะหลุซินะงาแล้วจะเบลไล่เมย์บอกเลยอ่ะงาอยู่อ่ะมั้ยสู้แล้วตัวคริยันอยู่ไล่ตาคริยันอยู่เองก็หนีไปแล้วคริยันธรรมเสียลงตาคริยันธรรมเสียลงตัวไตคันเล็กตะคันเนี่ยว่ากฐินวงเล็กโหลเว้ยสวยลงไปตะล่ะไอ้นี่เนี่ยยีเสียหรือผัดเสียหรือสายลงเนี่ยอ่ะพอเนาะตัวแล้วเว้ยไอ้อโศโยคะแหละชื่อตาเออโหเวตุตั้วลาสียุบบ่เนาะคริยาเนี่ยโอสียุบเลยตั้วนี่ตะนี่จ้ะတော့คริยาหมดพญาโอสุดองเนาะล่ะดูสะบวยอ่ะเบลุสะบวยမျိုးဖြစ်ခြင်းเนี่ยสะเบ้งก็แลสะเบ้งตะซินเลยยาခြင်းเนี่ยเบลุสะเบ้งမျိုးဖြစ်ခြင်းเนี่ยเนี่ยตองแลตุบาวาภิโอเอนคาตองกาหลอกตองไล่ได้ขาจ้ะတော့ตะคาแล้วโกตัวงูร้อล่ะไอ้งูไล่ได้ขาจ้ะတော့มาสุดท้ายน่ะตะเกใส่บาตั้วลูกบ่เนาะลูกกูไม่อยากก้องล่ะสุดไอ้งูไล่ด่าตึกไล่ได้ขาจ้ะတော့มาเออตูพี่ย่าบีลูกตีไปโอ้เนาะย่าบีลูกตีตั้วแล้วสุดาตะเกတော့ตูพี่ย่าจ้าตั้วบีบ่สุดท้ายน่ะเล็กขันไล่บีตูพี่ย่าไอ้ลูกเนี่ยดูเปียวๆมุ้ยๆเนี่ยเว้ยเออลวยตู้เนี่ยโกดายเล็ดๆลุบๆอ๋อนอกซุบไปตะนี้จ้ะรอเอ๊ะไอ้ตัวแวမျိုးนี่แหละย่ะล่ะลุบๆเลยลุฮะลุบๆเลยลุโหดเอไอ้เสบ้งမျိုးแหละย่ะล่ะไอ้เราก็บ่ได้ใส่แกไม่รู้ตัวเสบ้งเออไอ้ลุเนี่ยตู่ตาสาปิ๊ดอ่ะนอกซุบไปตาสาปิ๊ดอ่ะบลาวที่ตู่อ่ะแน่ๆสอนสุดกุริยามากริยังไกลเนี่ยมาอิจิซงไกลอ่ะตู่ไกลดิตู่เจ้าเนี่ยเออหลุผิดไปแล้วเออเลยตู่ไกลหลุสุดาผิดตาเนี่ยมีไปล่ะอเมริกาเนี่ยภิรตู่โรดิโอลาเตียฮ้อผู้ด้วยเออเพ่หลุไม่รู้ตู่ตั้วได้ขาจังอเมริกาหลุเนี่ยกะบงนี่ตีไซนี่ตีภิรเออตู่เตียมาฮ้อเก๋นบ่เปียไอ้ขันน่ะเออเลยดิโคเรียลาภิรฮ้อมาสุดแล้วตู่เลยขาจังแต่คราวเนี่ยตู่เสร็จเป็ดเลยแหละบอกเลยสุดแล้วตะเนี่ยกิริยาไสติบุญนี้ตีนี่ล่ะเว้ยกระทู้เตียฮ้อมั้ยหาผู้เนี่ยบ่เนาะยินน้อตัวรู้สิว่าตึกไม่ชื่ออ่ะเว้ยครับเอ้อล่ะพี่ได้ก็จะตูเตียฮ้อเตียฮ้อพี่ได้ก็จะไอ้แท้ๆมันตัวลาได้ตูอุ๊บแท้มาคาได้ต้นแลเล่เนี่ยลาอ่ะชื่อชื่อที่เอาชื่อหน้าตู้ชื่อหน้าที่เอาลาพี่แล้วเตียนาเด้ตัวไอ้เตียฮ้อพี่ได้ก็จะแกเปลี่ยนจ้ะတော့ဆိုပြီးတော့ပြန်လွတ်လိုက်တဲ့အခါကျအဲ့ဒီသူကတွန်းလဲနဲ့မပြန်တော့ဘဲနဲ့သူကပြုံမတ်တက်ထားပြီးတော့ဟောပြန်တော့တာလေဗျာသူကအဲ့လိုမျိုးလို့သူတကိုးပေါက်သွားတာလေသူတွေ့ရတယ်ပေါ့နော်အဲ့လိုတွေ့ရရင်လည်းသူလည်းပဲကိုရီးယားမှာအဆောက်အဦဆောက်လိုက်တာဆိုရင်ဒေါ်လာကို5သိန်းလောက်ကုန်ဘယ်ကရရမရရခေါ်ဆောက်မှာပဲဆိုပြီးဆောက်တယ်အကဲကိုကုန်ရတာလေသူတို့တော့ကိုရီးယားမှာအကြီးဆုံးခရံကြောက်ကျွေးတယ်အဲ့လိုပဲအဲ့ဒီမှာလည်းပဲရတာပဲပေါ့နော်သူခုနကပြောသလိုမသွားနိုင်နေတဲ့လူလည်းသွားနိုင်သွားတာပဲသူတရားနာပြီးတော့အဲ့တကိုးတွေဖြစ်တယ်အကြောင်းပေါ့နော်ကဲအဲ့လိုမျိုးလို့ကျုပ်ပထမတစ်ကြိမ်ထောက်ကြတော့ထောင်ထဲမှာအဲ့ဒီစာတွေဖတ်ရတယ်ပေါ့ဗျာဒီစာတွေတော့ဘာလဲကျဲနန္ဒပုံနှိပ်ထားတဲ့ဟာလေးလို့ဟုတ်ပါဘူးလက်နေစက်နေရိုက်ထားတဲ့ဟာလေးလို့ဆိုပါပဲဟုတ်ဟာဟုတ်ကဲ့ဖြုတ်တာဖြုတ်ရစောင်းတယ်ကြားရတယ်အဲအဲ့လိုမျိုးလို့ပြပြီးနောက်ဆုံးကြတော့နောက်တုတ်ထောင်းလွတ်ပြီးတော့ကြားတယ်နည်းနည်းကြားတဲ့ခါနောက်တစ်ခါကြားတဲ့ခါကျသူပြေးသွားပြီးပြီးတယ်ပြေးသွားပြီးလို့ကြားရသေးတဲ့အချိန်ယူတာအကြီးမှာဟုတ်တော့ယူပြီးတည်သွားတာလေ
့မမနာကိုလှုပ်ပြီလို့ဆိုရင်တော့လေပေါက်ပြန်တာဗျာဟုတ်တော့မှာနော်ကိုပျောက်သွားတယ်ဟုတ်ပြီတကူကပျောက်သွားတာလေသူဟာအဲ့တကူကနေပြီးတော့ဖောက်သွားတဲ့အခါကျတော့လေယူသွားတာဖြစ်သွားတာဟုတ်တော့မှာဟောအဲ့လိုဖြစ်သွားတယ်ဆိုတော့ဆိုလိုတာကတော့လှုပ်ရင်မဟုတ်ဟုတ်ဟုတ်ဖြစ်တာပဲလို့လူပြောပါတော့နော်အဲ့တော့အဲ့လိုမျိုးလို့မလုပ်ဘဲနဲ့ဖြစ်တဲ့သူတွေလည်းပမာပြေမှလည်းအများပြားရှိပါတယ်ဗျာ။အကျုပ်ကတော့လည်းအဲ့ဒီဘိုင်းနေရတော့သူ့ကြုံနေရတာပဲလို့ပြောကြလို့ပေါ့နော်။ကိုကလေ့လာတဲ့သူကိုအဲ့လိုဖြစ်တာ။အဲ့တော့လွယ်ဘူးလို့လူပြောပါပေါ့နော်။ဘွားများရင်ဘွားများတာဖြစ်တာပဲလို့ဒီလိုပြောကြသူပေါ့ဗျာ။အဲ့တော့ဒီပြားလည်းဘွားများတယ်ဆိုတော့ကျုပ်တို့ဗျာဟောတဲ့အတိုင်းအရှိလေးတွေကိုပဲခါတဲ့တိတိထင်တဲ့ကလေးတဲ့မြင်ပြီးတကလားဝါများတာကိုလုံးပါလို့သူပြောပါတော့နော်အဲ့လိုမဟုတ်တဲ့တကယ်ကိုကြောင်ကြောင်ကြိုးကြိုးဖြစ်နေလူအရှိဆိုတာကိုဘာတပြောမှာလို့ဆိုတော့လူတိုင်းသိနိုင်တဲ့ဟာရှိပဲဗျာဟုတ်ပါတော့လူတိုင်းသိနိုင်တဲ့ဟာဖြစ်ပေမဲ့လူတွေကမသိတာကြီးတွေဖြစ်နေတယ်ပေါ့နော်ဥပမာတို့ပဲကျုပ်တို့ကဘာကြီးကနေုံပတ်နေတယ်လို့ဆိုတာဟာလူတိုင်းသိနိုင်တဲ့ဟာတော့လူတိုင်းသိနိုင်တဲ့ဟာဖြစ်မယ်ဒီကဘာကြီးကနေဥပတ်နေတယ်လို့ဆိုတဲ့ကြောင့်ရှေးခါတယောက်မှမသိဘူးတယောက်မှမသိဘူးပဲသူ့ဘာသူတွက်ချက်ပြီးခါလာသိလိုက်တာပေါ့ဗျာသိလိုက်တဲ့အခါကျတော့အာနေကြီးကိုကဘာပတ်နေတာဟောကဘာကိုနေရပတ်နေတာပေါ့နေကိုတို့ကဘာကပတ်နေတာလို့သာသူသိသွားတယ်ဆိုတာဗျာနော်အဲအဲ့လိုမျိုးလို့ဆိုတာဒါသူကအရှိတိုင်းသိလို့ဒီ theory ဖြစ်သွားတာပေါ့နော်ဟောအဲ့လိုမျိုးလို့ကိုတိတယ်ဆိုကိုတိအောင်လေးလာတယ်ကိုတိအောင်ပွားများတယ်လို့ဆိုတာအရှိတိုင်းဖြစ်ရမှာအရှိတိုင်းမဟုတ်တဲ့ဟာတွေအရှိတိုင်းဆိုလို့အရှိတိုင်းဆိုရင်လူတိုင်းသိနိုင်တာဖြစ်ရဘယ်နဲ့အရှိဆိုရင်လူတိုင်းလည်းသိနိုင်တာပေါ့နော်လူတိုင်းသိနိုင်တာဖြစ်ရမှာလို့လည်းပြောသူရှိလို့သူတို့ကိုယ်လည်းမတွေ့ဘူးလို့ထင်တော့လူတိုင်းကိုမသိအောင်ဆိုတော့တယောက်မှကိုသိလို့မရှိတာပဲပေါ့နော်။ဒါအဲ့လိုဖြစ်တဲ့အတွက်အောင်ကိုပွားတာဟာတော့ဖြစ်တကယ်ကိုရှိတာကိုပဲပွားရမယ်ပေါ့နော်။ရှိတာကိုပဲပွားသွားပြီလို့ထင်တော့ဘလို့ကမပေါင်းတကယ်ကိုဖြောင့်မတ်တဲ့သူတယောက်ဖြစ်မှာပဲလို့ပြောပါပေါ့နော်။အဲ့ကုဏတော်ကပြောတဲ့ဥသောအောင်ဆိုတဲ့ဆက်ကိုတယ်လားဥသောမဥသောမောင်ဆိုတဲ့လည်း90ကျော်လောက်ရှိနေပြီဖြစ်တဲ့သူကြီးဖြစ်ဟိုရှာတီရှာဟိုကိုပြမခေါင်းမတင်ပြီးတော့ဒါတရားကိုခေါင်းမတင်ပြီးတော့ဒါနောက်ဆုံးကျဒီအတီတရားကိုရောက်သွားတော့ဘယ်မှရှာလို့ကဘယ်မှမရှာတော့ဘူးအဲ့လိုဖြစ်သွားတာပေါ့ဗျာဒါတော့လက်တွေ့ဖြစ်ရပဲဆိုတာသိသွားတာပေါ့နော်အဲအဲ့လိုမျိုးလိုပဲတကယ်ကြောင်းကြောင်းကြိုးကြိုးဖြစ်ရကိုမြင့်ထက်မြင့်မြင်အောင်ကိုပွားနေပြီးတော့ပွားများပါပဲလို့ပြောပြောပေါ့နော်အဲ့လိုပွားများပြီဆိုရင်မမြင်ဘူးလို့တော့ရှိကုန်ပြီမြင်ကုန်မြင်တော့ပါပဲမပွားရင်ပွားတာနည်းရင်မမြင်ဘူးပွားတာများရင်တော့မြင်ပါပဲဟုတ်တော့အဲ့ကြောင့်လို့ကျွတ်တို့လည်းပဲပြောတတ်သူမဟုတ်ပါဘူးအဲရှိကိုရှိရပြောပြောတဲ့သူရဲ့ပြောတဲ့စကားရဲ့လို့လည်းပဲပေါ့နောက်ကလိုက်ပြီးပြောရတာမဟုတ်တော့ကိုယ်လည်းပဲစကားပြောပါအတန်ကြွကျင်တဲ့လူတယောက်မဟုတ်တဲ့အတွက်သိမပြောတတ်ပါဘူးမပြောတတ်တဲ့အတွက်ကျုပ်တို့ပြောတာကြီးလည်းဖူးဖာရတွေတော့ဖြစ်ဖြစ်မှာပေါ့နော်ဖူးဖာရတွေဖြစ်လည်းပဲတကယ်ကိုပတ်နိုင်တာတော့ဖြစ်မပြောတဲ့ဟာဖြစ်ရမယ်လို့ဆိုတာမျိုးရှိတယ်လက်တောင်ကြိုးစားပါလားကြိုးစားပြီးပွားများပါပေါ့နော်အဲ့လိုပွားများတဲ့အတွက်ကပွားများလဲပြည့်စွေပွားများနိုင်ပါပါပဲဘာဖြစ်လို့ပွားများနိုင်မယ်လို့ပြောရတယ်လို့ပြောချူလို့ရှိရဲ့ခင်ဗျားကလူတယောက်ဖြစ်ပေမဲ့လူတယောက်ကလည်းသမင်းစားနေတာဆိုစားဖို့အတွက်လည်းပဲလူတယ်ပေါ့နော်လူတယောက်ဟာဝတ်တယ်လည်းဝတ်နေတာဖြစ်တဲ့အတွက်ဝတ်ဖို့အတွက်လည်းလူတယ်လူတယောက်ဟာအိမ်တို့ຢာတို့နဲ့နေတဲ့သူဆိုတော့အိမ်တို့ຢာတို့လည်းလည်းလူတယ်ပေါ့နော်သုံးဆောင်ပစ္စည်းတွေလူတယ်လူတယောက်ဟာအိုမှာအိုအိုးမှာနားအိုးမှာလို့ဆိုတဲ့ခါကျတော့လေအဲ့ဒီအိုတဲ့ခါနားတဲ့ခါကိုယ်လည်းဘာမှမလုပ်နိုင်တော့ဘူးတော့ပြူရွယ်တော့ကလေးကလှုပ်ထားပါဘူးလားလှုပ်ထားမှဆိုတော့အဲ့ဒါလည်းပဲအာအဲ့တော့ရှိနေအောင်တော့လှုပ်ထားမှဖြစ်မယ်ဆိုတဲ့အားမျိုးလည်းလူတယ်ပေါ့နော်အဲခင်ဗျားကအခုအလုပ်လုပ်တတ်ပြီးသွားပြီလို့ဆိုရှင်ရေ
အဲ့ဒီအလုပ်လုပ်တတ်ပြီးတော့မိပြီးကလာကိုစားဖို့အတွက်လည်းလုံလောက်အောင်ရှိပြီကိုဝို့ဖို့အတွက်လည်းတိတ်ကိုပူပန်စရာမရှိအောင်ကိုရှိပြီဒီပိုက်ဆံရှာတဲ့စနစ်ကလေးဟာတော့ပြင်တယ်သူတို့ရဲ့မေးလာတဲ့ဟာလေးကိုကိုကနေပြီးတော့အဖြေထုတ်ပေးတာတို့ပါတို့ဆိုတဲ့ဟာလေးပေါ့ဗျာမိပြီးတော့ကိုကနေပြီးတော့ပိုက်ဆံကိုအဲသူတို့ပေးတာကိုကိုကဒီယူရတာလို့ဆိုတဲ့အခါကျတော့ဒါလည်းပဲတိတ်လည်းမခက်တာပေါ့နော်အဲတိတ်မခက်တဲ့အခါကျအခုအနေနဲ့စားရေးဝေးရဟာပူပန်စရာမရှိတော့ဘူးရှိတော့ပဲနော်စားရေးဝေးရပူပန်စရာရှိရတော့စားရေးဝေးတောက်ဝယ်လိုက်နေမှာအဲ့လိုစားရေးဝေးတေမကပဲနဲ့ငါအူသွားရင်စားဖို့ကိုအတွက်ကရှိပါမလားလို့ဆိုတော့ပူပန်နေရတဲ့စင်နဲ့အဲ့ဒါကိုစုနိုင်ဖို့ရန်အတွက်ပိတ်ဆံကိုရှားခွေးနေရပါဗျာနော်အဲ့လိုမျိုးဆိုရင်လည်းအဲ့ဒီကြောင်းကြရှိတယ်အဲဝိจิตနာကြောင်းကြပေါ့နော်အဲဝိจิตနာကြောင်းကြရှိနေတော့အစောပိုင်းကပြောတယ်တောထွက်တဲ့လူတယောက်တောထဲမှာကျင့်တယ်လို့တော့ပွားများနေတယ်လို့တော့မပွားများနိုင်ဘူးလို့ပြောမှာပေါ့နော်အဲကို့ပါသဝတိကြီးကပြည့်စုံနေတယ်ဘာမှမူကြမရှိဘူးအဲကိုရှာပြီးတဲ့ဟာကလည်းလုံလောက်အဲ့ဆိုပဲကိုယ့်ရဲ့ငယ်တုန်းရွယ်တုန်းတည်းမှာပဲနဲ့ကိုယ့်အသက်အရွယ်ရှိလာတဲ့အခါကိုမလုံနိုင်တော့လဲ။ဟောဒါကူပြမရှိဘူး။ကိုရှိပြီးသားအနေထား။အဲ့လောက်ဖြစ်သွားပြီဆိုရင်တော်တဲ့နေနေတဲ့လူတယောက်လို့တော့ဖြစ်သွားပြီလို့ပြောကြတယ်နော်။မှန်ပါဘူး။တော်တဲ့နေတဲ့လူတယောက်ကအစပိုင်းတော့သူပူပါမှာပေါ့နော်။နေစနေစရှိသွားပြီလို့ဆိုတော့ကြာအာစားကြလဲကူပြမရှိဘူး။အဝတ်ကြလဲကူပြမရှိဘူး။နေစရထိုင်စရလဲကူပြမရှိဘူးလို့လုံးဝပူရမရှိဘူးလို့ပွားနေဖို့ကိုမလိုတော့ပဲနဲ့ပူရမရှိတဲ့အဖြစ်ကိုသူရောက်ပါမလားတဲ့မှာသူတို့တော့နေတဲ့သူတွေရဲ့အကြောင်းတွေပြောတယ်အားတွေပြောတယ်ဆိုစားစရာဘယ်လိုရှာတော့ဆိုတော့မလိအသားလည်းရှာဘူးတယ်ဗျာဝကြားတွေပါတွေကတည်ပြီးတော့သမင်တွေပါတွေစားထားလဲတခါတည်းနဲ့ကုန်ကစားသွားနေတာမဟုတ်ဘူးလေတဲ့မှာအဲ့မကုန်းတဲ့ဟာလည်းသူကသိမ့်ထားခဲ့တိုင်းတာလည်းမဟုတ်ဘူးလေမင်းအဲ့ဒီကနေကိုရယူလို့လည်းရတာပေါ့တော့နောက်တစ်ခါပြိုင်းနေလို့အကောင်တွေကနေပြီးတာလားရေတဲ့ငားတွေတို့မကျော်နေလို့ဆိုတာဟာတွေကိုသူကဖမ်းပြီးတော့တိပိပေါ်မှာစားတာပေါ့နော်သူ့ရနေလွတ်ကျသွားရင်သူကအောက်ပြန်မကောက်ဘူးလေဗျာအော်အဲမကောက်တာဆိုတော့အဲ့ဒီအကောင်မလောင်နေရလဲအဲ့ဒီသူတို့အိတ်တဲ့အမေအောင်မှာပြည့်လို့နေတာပဲတဲ့ဒါတွေကပြောစင်တော့အသားငားမရှားတာကြောင့်ပြောတယ်နော်ဒါတိပါတယ်ကိုကနေအသားငားလဲရှားနေဖို့မလို့အဲ့လိုဆိုသူစားရေးလည်းမပူတော့ဝေးရေးလည်းမပူတော့နေရေးလည်းမပူတော့ဆိုတော့သူသိကူးတဲ့အရာတစ်ခုသူစိတ်ထဲရှိတဲ့ဟုတ်ပြီလို့ထင်တဲ့အရာတစ်ခုတော့လိုက်ရင်လိုက်ရနေပြီသူအဲ့ဒါပေါက်သွားတာညာအဲ့ဒါပေါက်သွားရင်ကနေပြီးတော့ဒီဟာတော့အတုံးကြတဲ့ဟာလို့တည်တည်ချာချာထင်သွားပြီလို့ဆိုတဲ့အခါကျတော့သူကနေပြီးတော့လူတွေကိုပြောရတော့တာပေါ့နော်လူတွေကိုပြောတော့ဒါဘာလို့လို့ဆိုရှင်ဒါသူ့အလင်းပဲညာဟုတ်လားနော်အဲအဲ့သူအလင်းကလူတွေကနေပြီးတော့ဟာဒီအလင်းကအတုံးချလို့ရတယ်ဟာလို့ဆိုပြီးတော့အတုံးချကြပြီလို့ဆိုတော့ဟောအဲ့ဒါကြီးကဘာသာဖြစ်သွားပြီလို့ပြောကြတယ်နော်ကဲဘာသာအဲ့လိုဖြစ်တာဟမ်သူရဲ့ဘာသာဖြစ်သွားတာပေါ့အဲသူရဲ့ဘာသာဖြစ်သွားတာပေါ့သူဟောပြောလို့ဖြစ်တာဆိုတော့သူဟောပြောတာတော့သူကလိုက်လို့ပြီးတာပဲတဲ့အဲ့လိုမျိုးလို့ဖြစ်နေအောင်ဆိုတော့သာဝတ်နေမပူပါရတဲ့လူပါရလိမ့်မယ်ဗျာနော်အဲ့ဒီကျိုးကြတော့လဲစောင်းနေကတော့ရှိတော့ရှိနေမလို့တိတ်လည်းပဲလေးပထားမိလို့လားမသိပါဘူးမတော်တဆပေါက်သွားတာတွေကိုလည်းရှိတယ်ဗျာတော့မတော်တဆပေါက်သွားတာတွေအကြောင်းတွေကလည်းပဲယုံတောင်းယုံကျင်ကြောင်းကောင်းဟိုအဲဘာလဲဆိုတော့ရကန်းစင်တောင်ချာကြီးလို့ဆိုရရှေးလူကြီးတယောက်ကြောင့်ကြားဦးမှာပဲနော်ရကန်းစင်တောင်ဆရာတော်ကြားဦးအေးဆရာတော်ကဆရာတော်မဟုတ်ဘူးဗျာဒီလားဩไอ้เสียรัวเอกัสิตองไกหมูไล่เตเอกัสิตองไกอไปเสยาล่ะคุณนี่ขึ้นนี่โลเอกัสิตองฉาတော့ก็ပြောတာဥောပါတော့ဘာလို့ဆိုလဲတကယ်တော့เอกัสิตองဥောပါလည်းမဟုတ်ဘူးเอกัสิตองฉาကြီးကိုကျုပ်ကเนเน่တိတာတော့ကျုပ်ငယ်ငယ်တော့ကိုရင်တော့ဆုံးခံတဲ့နေရာပါအဲဘုံဟိုလည်းဘလို့ဘလုံးဝဲမြောက်ခန္ဓာလေးอ่ะလာတော့အဲ့ဒီအိမ်ကတော့ကားတွေအဲမောင်းနေတယ်။ဘာကားလို့တော့ဘာမှမပြီးတော့ဘတ်ကားတွေပါပဲ
့ဥပဒေအတုဝချပဲဆိုလဲအိပ်ပါစကားကြီးငါပေါ့စကားတင်းလည်းမဟုတ်ဘူးလေငါ6 7 9 10ပေါ့နော်အဲမျိုးတဲ့ပါတခါလဲပါပြစ်တတ်ရှိရဆိုလို့ရှိရသူတို့ငားတယ်အဲသူတို့ငားတဲ့ခါကျတော့အဲသူလိုက်ရတယ်ပေါ့အဲ့ဒီနေရာဘုသူ့နေရာဆိုရေကန်းဖြစ်အောင်ဆရာကြီးနေတဲ့နေရာရေကန်းကတော့ဆရာကြီးသေးတာလဲအဲ့ဒီနေရာမှာသေးတာသေးတဲ့ခါကျတော့လည်းပဲပလိယောဂတဲ့သေးတာရေကန်းဆင်းတော့ဆရာကြီးရညသေးရင်ညချအဲနေပြမကူရဘူးပေါ့နော်နေသေးနေချမကူရဘူးအဲ့တော့ညတော့ပြီညတည်ရောလို့လဲအဲ့ရကန်းစင်တော်ဆရာကြီးကိုပြုစုတဲ့ပုဂ္ဂိုလ်ကတော့လဲဟောတာအတာရှိတဲ့သူကြီးဆိုတော့ညအိတ်တိလေးတည်กว่าဘူးအဲ့ဘယ်နဲ့ကြမှာချပိုင်တော့ကညတိတိကလေးနေกว่าဆိုတဲ့ကြအဲ့တော့သူ့တက်ကလည်းကြီးလာသေးဘောတော့ဇလင်းက၆တက်ကနေကြီးပြတာဘောတော့အဲ့ရကန်းစင်တော်ဆရာကြီးကိုတော့နည်းနည်းစောင့်ချောက်ရတယ်ဘောတော့အိတ်သားတိချင်းကိုလို့စောင့်ချောက်ရတယ်အဲ့အဲ့လိုကျွေးရတာမွေးရတာ၄၆တာဟုတ်ပါဘူးအခုညီကြလေးကူညီရတာတော့မွေးရတာပေါ့လောက်ပါပဲဒါအဲ့လူကြီးကကြုတ်ပြောနေတာအဲ့ဒီဆရင်ကရှင်မဆွဲလူ ਆ ပေါ့ဗျာအဲ့လူကအဲ့ရေကန်းစင်တော်ဆရာကြီးကပြုတ်ပြုတ်တယ်တွေ့တခါတည်းအဲသူလှုပ်လိုက်တာကြီးကတစ်ချက်တစ်ချက်ဆိုတော့ဟုတ်တယ်အဲ့တစ်ချက်တစ်ချက်တော့ဟုတ်တယ်ဆိုတာအဲသူဟုတ်တာလေးတွေလည်းတစ်ချက်တစ်ချက်ပြီးတော့ပြပါရဲ့နော်အပြနောက်ဆုံးပိတ်ကြတည်တဲ့အခါကျတော့အဲ့လိုပဲညာရင်းညမချဘဲနဲ့လက်ကြပါချပါပါဆိုပြီးတော့လောက်ထားတယ်လက်ကြတော့ကြည့်လိုက်တော့အဲ့ဒီလောက်ကုန်ကြီးရွှေတွေချထားတယ်ဟုတ်အဲ့ဒါတော့ဟိုဆရာကြီးချတာလည်းဖြစ်ချင်ဖြစ်မှာပေါ့နော်တူကြီးညိုတဲ့လူတွေကလာချတာပေါ့ကဲအဲ့လိုဖြစ်တယ်ပဲဗျဟုတ်ဒီရကန်းစင်တော်ဆရာကြီးဆိုတာဘယ်ရတော့မပေးရပြုလို့မန်းလေးရဲ့မြောက်ဖက်မှာတရားရဲ့အောက်ဖက်မှာစကြင်တောင်ဆိုတာရှိရလေစကြင်တောင်ရဲ့အနောက်ဘက်ကမွေမွေဘုံကံတို့ဘာတို့ခါရှိတာပေါ့နော်အဲ့ဒီမှာသူစည်ရင်ကငငယ်တော့ပေါ့ဗျာစည်ရင်ကလှုပ်ရင်ကနေပြီးတော့သူ့ရာထွန်းနေလေဒီတော့မှာမြင်းဖြူကြီးနဲ့လူကြီးတယောက်ကလာတယ်အဲသူနာသူ့ရဲ့ထွန်းနေတဲ့ဘေးနားကလမ်းနဲ့တူရဲ့အဲ့လမ်းကိုလာတယ်ပေါ့လာပြီးသူ့အကွက်ရောက်တဲ့အခါကျတော့သူ့စည်ရင်းကားပေါ့ဗျာနော်အဲသူ့ရဲ့ဈေးရှိရဲ့အကွက်ကိုသူ့အလုံးလုံးနေပေါ့နော်အဲ့ဒါအဲလာတဲ့အခါကျတော့အဲ့ဒီမြင်းကြီးကိုရပ်ပြီးတော့ဖြစ်လူလာဦးလို့ခေါ်တယ်သူ့ဖြစ်လူလာဦးလို့ခေါ်လည်းပဲသူ့နဲ့ကိုယ်နဲ့တိကြလည်းမဟုတ်ပါလည်းမဟုတ်ဘူးဘာလို့သွားမှာတော့ဆိုတဲ့သဘောမျိုးပေါ့ဗျာအာကျုပ်ကမအားဘူးလှုပ်လှုပ်နေတာသူပြောလိုက်တာအေးအေးဘင်းမအားရင်လည်းပြီးတော့ငါလာပါပဲဆိုတော့အဲ့လူကြီးကမြေပေါ်ကနေဆင်းပြီးတော့သူ့စီကိုလာတာလေဗျာသူ့စီကိုလာလဲသူကတော့သိအလေးမမူဘူးပေါ့နော်အဲ့ဒါသူ့ကိုနောက်ကျောထုထွားတာလေဗျာဟုတ်တော့အဲ့ဒီနောက်ကျောထုထွားတဲ့အားနေပြီးတော့သူကတကူတော့ဝင်သွားတယ်သူဝင်တာလဲသူကမသိပါဘူးไอ้เสียไตป่าละตุหลุเสียงาละ30 32หยกရှိတာละไอ้เสียไตရဲ့တမီးကလေးကယူတာละယူတဲ့ခါကျညဘက်ပါထွက်ထွက်သွားတယ်ထွက်ထွက်သွားတယ်ဆိုเสียไตကျသူသူ့တမီးလေးလိုက်ရှာကြသဘောအားလို့သူ့เสียงาတွေကိုပြောတာပေါ့เนาะလိုက်ရှာကြလိုက်ရှာတဲ့ခါကျအဲ့ဒီလူကြီးကတွေ့ရောတနေရာမှာပေါ့ဗျာတွေ့တဲ့ခါကျအိမ်ပြခေါ်လာခေါ်လာပြီးတော့အေးရဲ့ရကန်းစင်ထဲမှာရကန်းစင်ဆိုတော့ပြဘူးရလားမသိဘူးနော်အဲအဲ့ဒီရကန်းစင်ထဲမှာသူမိအဲ့ပဲနေလို့ခိုင်းတာအဲ့ဗျာဘယ်လိုမှထုတ်လို့မရဘူးဒီကောင်မလေးကဘယ်တော့မှလည်းအဲ့ဒီလည်းရကန်းစင်ကမထွက်တော့ဘူးနော်အဲ့တည့်ရက်နေ့ရက်ရှိလည်းမထွက်တော့ဘူးသူကပြောလို့ဖြစ်မှာပေါ့နော်နောက်တော့စည်ရတဲ့ညနေပြီးတော့ဒီထက်ဘယ်သူထည့်တာဟာသူထည့်တာဆိုပြရတာပေါ့နော်ပြရတဲ့အခါကျတော့သူ့ကိုပြောတာတဲ့ကောင်းလေးထွက်တော့လို့မင်းပြောပြီးသမှာခွာဟာတဲ့တော့တော့ပြကဲသူမိထွက်တော့ထွက်တော့လို့ပြောအဲအဲ့ခါကျတော့ထွက်လာတဲ့ကောင်ကြီးကသူကတကိုးရှိနေဖို့ပြောတာနော်သူတကိုးအတုံးချကောင်းမနေပါလေလဲတိတာလည်းမဟုတ်ဘူးအဲ့လိုနေဟိုလိုတစ်ခုဖြစ်လိုက်ဒီလိုတစ်ခုဖြစ်လိုက်ဖြစ်တာတွေများတဲ့အခါကျတော့လူရည်တိပြီပေါ့တိလာအဲ့တိလာတဲ့ခါကျ
ตัวเลยเว้ยเดินเดินจี้ลาไปเสียเสียไหนแล้วเสียหน้าเลยไม่รู้ดอกบ่ไอ้หน้าตองตะตองวนตะตะไปตะกะละปฏิเสธได้ไอ้ปฏิเสธได้ตองโตตัวก็ยะก้านเซนถองฉะได้ฉาญีဖြစ်တယ်ဆိုရယ်ยะก้านเซนถองฉาญีบ่ไอ้ยะก้านเซนถองฉาญีตั้วไปတော့ปฏิเสธได้ตองจ้ะတော့ยะก้านเซนถองตองขอล่ะอ๋อเอ้าคู่ก็တော့ยะก้านเซนถองตองโหลบ่เนี่ยยะก้านเซนถองโหลไปครับเนาะติตุไอ้หลุญโหลตะโกရှိတာဗျာตัวเออนอกทุบไปตะโกชื่อได้ขาจ้ะတော့เบยอ่ะตะโกชื่อတာတော့เป๋ตัวอ่ะอโลแล้วไม่หลุดออกไอ้มิสိတ်ตาเลยบาตรุน้ำอ่ะปยาวรีเปี้ยหลุญเปคว้ยเลยก็เลยชื่อได้ครับครับไอ้เสียจินดองอ่ะนอกบันน่ะไอ้ดอกเบยหน้าเลยมาเตเลยสอบพี่တော့ดีดีแล้วฮะเนี่ยเอ้มันเลยอ่ะดีพี่แล้วใครปัญญาเยมูเตี่ยวก็ดีพี่แล้วเจ้านี่ไล่เสร็จตาไอ้เสียပြီးတော့မတန်းနေလဲယူပေါ့အဲ့တော့ဘော်ဒါဆိုင်ကယ်လည်းမရှိဘော်ဒါကားလည်းမရှိဆိုတော့အဲ့လိုလာမှာပေါ့နော်ချီချီပဲဒါအညာပဲကြားတဲ့ခါကျသူ့ဟာကိုအဲ့ရွာလို့ခိုးတော့ပေါ့နော်ခိုးတဲ့ခါကျပြကြီးကိုတိုက်လာတယ်အဲ့လိုပဲဟောကြောက်ဟာဒီတော့ပျောက်သွားပြီပြပေါ့ဒါအဲ့အဲ့လိုဆိုတော့အဲ့ဒါတော့ပြန်ဒါတော့ယူပေးပါပေါ့ပြောတဲ့ခါကျရွာတွေကတခြားလူတယောက်ကလည်းပြောလိုက်တာဆရာကြီးတိုင်းမနေနဲ့လို့ပြောတယ်အဲအဲ့ကျတကြီးကမျက်နှာပြက်သွားတာပေါ့သူ့တိုင်းတာကိုတိုင်းမနေနဲ့ဟာမင်းဘာလာပြောရတာအဲပြောတဲ့လူကိုသူကငေါ့တာပေါ့လို့ကြီးကကြီးကငေါ့တဲ့အခါကျတော့တကြီးကိုသူကပြန်ပြောတာပေါ့ပြောတဲ့ပညာရေးမှုကိုဟုတ်ဆိုတာအာတကြီးအဲသူပြောပါစေသူပြောတာကိုလုံနာထောက်ပါဟိုပြည့်စိတ်သားဆရာကြီးသွားမေးလို့ပြောတယ်ဟောဒါနဲ့သူကလည်းအဲ့လိုလေယုံထက်သမားဆိုရဲကြတော့အဲအဲ့ဆရာကြီးသွားပေးဆိုရဲသွားပြောတော့တာဆရာကြီးရောကျွတ်ရဲ့ဘာတွေဘာတွေဘာသွားတာခူကံလို့ပေါ့အဲ့ဆိုအဲ့လူရဲ့ဘယ်လိုပြောလို့ဆိုတော့ဟောဒီရေစကလေးတိုင်သွားလို့ပြောရအောင်သွားလို့ဆိုရဲကြတဲ့အဲ့ဆိုတော့ခင်ဗျားတွေ့ပါမယ်ဘင်းကတွေ့ပါပဲပေါ့ဗျာဒီမှာပဲဆိုရင်သူသွားလိုက်တာ။ဟိုသူတက်ကိုနဲ့တော်တော်ကြီးကိုဝေးသွားတဲ့အချိန်ထိနောက်ဆုံးမမြားလောက်တဲ့အနေထားလောက်အထိရောက်တဲ့အခါကျတော့သူကြက်လှော်လာတယ်ကိုရ။ဘာဟေးဘာဟာ။အဲဒါငါတော့အများကြီးသွားအောင်ပါ။တကယ်သွားတဲ့အခါကျတွေ့တာ။အဲရင်းစားပါကိုပဲခြေနှောင်းလေးပေါ်မှာအဲ့ဒီတွေ့ရစာရစရန်နေတဲ့သူပါသွားတဲ့ပစ္စည်းတွေတင်ထားတာလေ။အော်။ကဲအဲ့လိုဆိုတော့လည်းပဲဒါဟိုရဖြစ်တာပေါ့နော်တကယ်ကိုဒါကြွားတော့သွန်းရတော့ရှိနေပေါ့နော်။ရကန်းနေတော့ဆရာကြီးဆိုင်အဲ့ဒါပဲဗျာနော်။အဲ့ဒါကိုသူ့အင်္ဂလိပ်ဆိုရနေပြီးတော့ကြော်စောမှုပုံမှန်နဲ့ဖမ်းရော။ဒီဘိုးကြီးပေါ့နော်။ဖမ်းပြီးတော့မန်းလေးထောင်နဲ့ချတာမန်းလေးဝရင်းထောင်ပေါ့ဗျာ။เออโทรโบยောက်เตื้ออยู่อ่ะบาเรเออแล้วด้วยเนี่ยแล้วด้วยเนี่ยถอดหมดนะจุบตะบาโซบ้านกะโหอ่ะอะคันอ่ะไอ้เสียยี้ทาได้อะคันอ่าพี่สาเสียยี้ทาได้อะคันก็ตีเลยนะจุบแล้วก็ไม่ผิดหรอกครับพี่เสียยี้ดียောက်ด่าโหป่ะเนาะเออไอ้တော့อะคุตู้บวยทาได้ဆိုแล้วกูก็เลยปัญญาเยมั่วနေပြီးတော့ဝန္ဒလေးရဲ့မြို့နယ်မှုဖြစ်တာမြို့နယ်ဘုံမကတော့မြို့ဝန်ဖြစ်တာအပြင်ဟိုရဘောတော့သူရဲ့ဒီအကြီးအကဲဖြစ်သွားတာပေါ့တော့အမျိုးဝန်ဖြစ်သွားတဲ့အခါကျတော့သူထောင်ဝင်စစ်တာထောင်ထဲကိုဝင်စစ်တာပေါ့ဗျာဝင်ကြည့်တာပေါ့ဗျာဘယ်ဘယ်လိုလဲမတော်တာဒီပြန်ရှိသလားတော်တာဒီပြန်ရှိသလားဆိုပြီးတော့အဲ့လူကြီးကိုတွားတွေ့တဲ့အခါကျတော့ဟာခင်ဗျားဒီရောက်နေလားလို့ပြီးတော့ဟုတ်တယ်ပြီးတော့ဘာဖြစ်လို့ရောက်တာတော့လို့ပြီးတော့ကြော်တော်လို့လေကွာပြောရတယ်အဲ့လိုဆိုတော့ဒါဆိုရင်ရတယ်ခင်ဗျားပြန်ထွက်ရမှာပေါ့သွားနေပြီးတော့ထောင်ပိုင်းထဲပြောလိုက်တာပေါ့နော်အမခံရတာဒီပေါ့အဲဒါကြော်တော်မှုမဟုတ်ပါနဲ့ဆိုတော့မကြော်တော်စရာပါဘူးကဲပြန်ထွက်ပြေးလိုက်ပါလို့ဆို तू က84လမ်းပါအဲ84လမ်း35လမ်းရဲ့မြောက်ဖက်တာလေး36လမ်းနဲ့35လမ်းကြားပေါ့ဗျာ
ก็เลย36ล้านเนี่ย35ล้านจ่ายคุณเนี่ยเนี่ยแหละไอ้ผู้ใหญ่ตัวโหดหมดตัวถ้าถ้าล่ะတော့35ล้านเนี่ย36ล้านจ่ายเอาไปบ่เนาะครับแล้วถ้าถ้าได้ขนาดတော့ไอ้หลูไอ้ทีเนี่ยมาไว้นี่ถูกช่วยทําไปซะบาบ่จ่อจ่อเจ้าเนาะไม่ลงเนี่ยบ่เออไอ้หลูสอแล้วตูไม่ลงတော့แหละนี่ฮอเนาะเออตูก็တော့ไอ้သူတို့အခုထားထားတဲ့နေရာရဲ့နောက်ထပ်ရတော့ဘယ်လိုပါအဲအိမ်နေရှိတာပေါ့အဲ့ဒီအိမ်နေတဲ့အိမ်မှာသူကဖိုးလာလာထိုးတယ်အဲ့ဒီဝိုင်းရလဲသူဝိုင်းဖြစ်နေပြောတယ်အဲ့ဖိုးလာထိုးရင်းနဲ့ပို့ထိုးနေတဲ့ခါမှာအဲ့နေထွက်သွားပြီဟေးထွက်သွားပြီဟာနဲ့သူ့ကိုဟောတာလေအေးဒီခရရနေပြီတော့အဲအဲ့လိုဟောတဲ့ခါကျဘာဟောရုံးလို့ပြောတယ်ဟောလိုက်ရပါအဲ့ဒါဖို့ထိုးပြီးရကြတလုံးကိုအေးခံပြီးတော့ခွဲကြည့်ရကြတလုံးကမရှိတော့ဘူးဆိုတာလေဟုတ်သွားပြီလို့ဆိုရတာကျပါတော့အဲ့လိုသိတာပေါ့ကျပါအဲ့ဆိုလိုတာတော့သူကနောက်ထပ်လည်းကြော်တော့တော့ဘာမှသူများမေးတာတွေပါလေလာမှာဟုတ်ရှိရတော့ဘူးပေါ့နော်ကျပါအဲ့နောက်ဆုံးတော့သေတာပေါ့နော်အဲ့သေတဲ့အခါကျတော့ဒီခရင်းထဲမှာသွားမြုပ်တာပေါ့သွားမြုပ်တော့သူကဂူလည်းမလို့ရဘူးလေကြော်တော့မှုနဲ့သေတဲ့ကူကုန်တော့ကျွန်တော်ရေကြီးထဲမှာတွန်းတူးပြီးတဲ့ခါကျအဲ့ထဲမှာမြေကြီးထဲမှာအုတ်တွေနဲ့စီးပြီးတော့မြေကြီးထဲမှာလည်းပဲအဲအုတ်ကူလည်းအောက်ရောက်အောင်လုပ်တော့အဲ့ထဲထားပြီးတော့မြုပ်တာလေညမြုပ်တော့အထက်ကမြေကြီးပဲဖုတ်လိုက်တာပေါ့နော်ကြီးပဲဖုတ်ပြီးနောက်တစ်နေ့ကြာတဲ့ခါကျတော့အဲဒီဖိုးကြီးများရှိသေးလားလို့ဆိုပြီးတော့အဲ့ဒီခုနကတူးမွေးခဲ့တယ်ဆိုတော့မြို့ပေါ်ဟောပေါ့ไอ้หลูเนี่ยญาติเว้ยกูตั้วพอจ๋าเอตั้วพอได้คาจ๋าแล้วชี้ดาเว้ยตัวอันอายุฤดิเว้ยจันน่ะเว้ยหลูบอกเอตูตาวว่าไอ้นี่เนี่ยตั้วติช้องกูอยู่ท้าได้เด้ไอ้นี่อายุฤดิတော့เบยตั้วပြီးတော့เบยพญาရဲ့ตะไดมาตะไดเนี่ยมาตั้วแท้ท้าจ๋าเลยสวยเต็มบ้านเนี่ยพญาตะสุตะไดเนี่ยมาตั้วแท้ท้าจ๋าเลยกูပြောပြတယ်จุ๊บเออจุ๊บก็ไอ้တော့ยาผิดเลยว่ะพี่ยามဖြစ်နေပြီးတော့အဲ့ဒီကိုသွားတဲ့ခါမှာအဲ့ဒီဟိုခရင်းကြီးအကြောင်းကိုပြောကြပြောတော့ပြောလို့ပေါ့ဗျာเนาะတက်တန်းတယ်ဟုတ်တယ်ဆိုလိုတာကတော့တော့ဘာဖြစ်တာလဲလို့ဖေးရဲ့အဲသူအပြင်ဘာမှလှုပ်လို့မဟုတ်ဘူးလို့ပြောကြတယ်เนาะဒါပေမဲ့သူဒီပါဩအဲ့ဒီတကူကရသွားတာဗျာအဲ့ဒီတကူရနီးကားမျိုးတွေကတော့လူတွေပါအများပြားရှိတယ်ဟုတ်ဟုတ်တော့အများပြားရှိတယ်ခုလိုမင်းကမင်းကရဲ့မြောက်တန်းထုံးဖို့ဆိုရရာကောင်မလေးတယောက်သူစိတ်ကြောင်းတာကျွေးမင်းတောင်ဘက်ကိုပဲတက်ပြီးတော့ပေါ့နော်သူတို့ကလူတယောက်ကနေပြီးတော့ရေးတောက်ပြီးတောက်တာလေအဲ့သူကလည်းသူစိတ်ကြောင်းရင်းနဲ့စားဖို့အတွက်ဒီဟိုဘက်တီတာလေးတွေပါမှာပေါ့စီပေါင်းလို့ပါလို့ဆိုပြီးလေးနေတော့ပေါ့နော်အဲ့ဒါလေးတွေပါကြွေးတာအဲ့သူလည်းစားတာပေါ့နော်သာပြီးတဲ့ခကြအဲသူ့နောက်ကျတော့လဝါနဲ့ရိုက်ပြီးပျောက်သွားတာ။အဲလူပါပေါ့နော်။ပျောက်သွားပြီးနောက်ကျဟောသူလည်းတကိုးကြီးရတယ်။အဲတကိုးကြီးရလို့ဘုလို့တခါတော့ဟူဟောတီဟောတယ်။ကျုပ်လည်းဟောတာပဲ။ကျုပ်ထောင်ကြတော့ပါတဲ့ဟောတာလေ။ကျုပ်နဲ့သူနဲ့တိရမှာဘူးနော်။ဒါပေမဲ့ကျုပ်ကလည်းမင်းကကျုပ်နဲ့တော့ဆိုတော့ကျုပ်တော့သူကတိ။ကိုစုခရမ်းနဲ့တိရကိုစု။ကိုစုကလည်းအဲဒီကိုလိုက်ပို့ရတာပေါ့။ဘယ်ဝင်ရတယ်လိုက်ကျင်သွားကျင်တယ်သူလိုက်ဖို့အဘာပြောရနေသွားလိုက်ဖို့ပေါ့ဗျာကုစုလည်းသူအတိညာပဲကုစုကုစုနဲ့ပဲပေါ့နော်အဲအဲ့ဒီကောင်မလေးလည်းအဲ့တိုင်ပဲဟောတာဟောတာလည်းမှန်တာဗျာဆက်ပါပြတ်တော့ပါကုစုပြေးတော့ဟောဒီလိုလည်းပြောတာနော်ဟောကျုပ်တို့ကလည်းပဲဘုရင်ဖတ်ခံရတော့ပါလေဗျာဘုရင်ဖတ်ခံရလို့ရှိရင်ထောင်ကြပါတယ်ဒီထောင်ကြပြီးရင်တနည်းရှိရင်နေပါတယ်ဟုတ်တော့ဟောတာနော်တေလို့ရှိရင်မိနဲ့ရှို့လိုက်ရဲခေါင်းကတတ်တော်တွေကပထမတတ်တော်တွေဖြစ်ပါလေခြေကြောက်ကတတ်တော်တွေကကြောင်စိတ်တတ်တော်တွေဖြစ်ပါလေဟောဒီလိုအချက်၄ချက်လောက်ဟောရတာပါဟုတ်ပါအဲဒီလိုဟောတာတော့မှန်တော့မှန်တတ်တယ်အဲ့မဲ့မှန်တော့လဲမှန်မှလဲအုံလို့တော့မှန်နေမှာတော့သိကြတယ်ဟာဟောလို့တေလို့မင်းနဲ့ရှိုးလိုက်လို့ရှင်အယိုးကြံပါပါလို့ဘယ်တတ်တော်ကြံပါတော့ဘောနော်တတ်တော်ကြံအောင်တော့ပါလဲ
ဖြစ်နေပရမယဓာတ်တော်လို့ရှိတာမှမဟုတ်ပဲ။ကျောင်းဓာတ်။ကျောင်းသိဓာတ်တော်လို့လည်းရှိတာမှမဟုတ်ပဲလို့။သူအဲ့ဒါတွေကလည်းလွန်ပြီးတော့ပြောတယ်။ကျောင်းဓာတ်။အဲ့တော့အဲ့ဒါတွေကမှားနေတယ်ဆိုရှိရတာတွေလည်းမမှားဘူးလို့တော့ပြောနိုင်ဘူး။အဲ့တော့အဲတနည်းရှိရင်သေပါဘောထောင်နေရအောင်။အဲသေခြင်းမသေပါဘောလို့။ထောင်လဲကြခြင်းမကြပါဘော။အဖမ်းရတော့ခံရပါရဲ့။နောက်ပြန်တော့လောက်သူ့လာဖမ်းမိ။အဲ့တော့သူတို့ဘယ်လိုပေါ့ခေါပကတွေပဲပေါ့သူတို့ကအဲ့ဒီကြောက်ပါလေကြောက်ပါအလားဖားမိပြအဲ့ဖားတဲ့အခါကျတော့အဲ့နောက်ကျလဲထောင်ကြပါရဲ့အဲ့ထောင်ကြသွားလို့ထောင်ထဲမှာတနည်းလောက်ရှိတယ်ကြာအင်းငါတနည်းလောက်ရှိသေးတယ်လို့ပြောတယ်ငါကတနည်းတော့ရှိလို့နေသေးပြန်သေးမလားနဲ့ပေါ့လေသူလဲစဉ်းစားသေးပါဘူးရနော်မသေးတဲ့အခါကျတော့လဲတတ်တော်လဲမကြပါဘူးရနော်လို့ဆက်တာအမားလည်းမားတယ်မန်လည်းမန်တယ်လို့ပြောပါခင်ဗျာတော့အကုန်လုံးတော့မှန်အကုန်လုံးတော့မှန်ဒါအဲ့လိုလူတွေပြည့်လို့ရှိတယ်ဗျာဝါလိနေရတယ်နော်အဲ့လိုဆိုလည်းရိုက်ခိုင်းတယ်ဘုံကြီးအရိုက်ခိုင်းတယ်ရိုက်ခိုင်းတယ်အမေကြီးပြန်မဲတယ်ဒီဝါလိနေရိုက်တယ်ဒီဝါရိုက်ပြီးသွားပြီးသွားပြီဘာကွာလိလာရပြန်မနာပါဟုတ်တယ်တကယ်တော့အဲ့ဒီစိတ်ဟောတဲ့လူတွေဆိုကျုပ်ရဲ့တပည့်ရင်းတယောက်ဆိုလည်းမန္တလေးမှာရှိတယ်သူကနာမည်လေးတော့ပဲမသိတော့ကျုပ်ကလည်းဟမ်ဟုတ်တင်တင်လဲတယ်ဟုတ်တယ်ကျုပ်က15နှစ်လောက်ကငယ်ပဲထင်တယ်ကျမသူ့ဖေသေးတဲ့ခါကျသူ့ဖေကအလုံးလုံးကြီးရတဲ့ခါကျတော့သူ့မေကလည်းလုံးမလုံးတတ်တာပဲကျသူ့ဖေကလည်းစိတ်ပြတ်သူ့မေကလည်းစိတ်ပြတ်ပြီးပတိစိတ်ကကြောက်ပြီးပတိစိတ်ကဟိုဖျားသွားစိတ်လိုက်ဒီကြောက်သွားစိတ်လိုက်ပေါ့ဗျာအဲ့တော့သူ့အမေကမွေးတာသူ့တယောက်ထဲလို့ဆိုတဲ့အကြံတော့သူကလည်းပဲသူ့အမေကိုထိန်းတဲ့အနေနဲ့သူလည်းလိုက်ပြီးပြင်ချက်ရတာတော့သူ့မှာလည်းယောက်ျားရှိပါတယ်ကလေးလေးတယောက်လည်းရပြီးနေပါတယ်အဲ့ဒါဒီနေ့ကျတော့ပြောပေါက်သွားတာဗျာသူပေါက်သွားတယ်ဆိုတာပေါက်သွားတာကိုချက်ချင်းသိတာလည်းမဟုတ်ဘူးဒါပေမဲ့သူမြင်လိုက်တဲ့အတိုင်းဖြစ်တာတွေကိုသူတွေ့ရတဲ့အခါကျတော့အာငါတော့ဟောတတ်နေတာပဲဆိုတော့ဝယ်စည်းတန်းနေတဲ့မှာအခန်းလေးတစ်ခန်းငှားပေါ့ဗျာဟိုဝေးတန်းနေတဲ့မှာရောင်းတာပေါ့လားအဲလက်ကချစ်ပေလောက်ရှိတဲ့အခန်းလေးတွေရောင်းတာဆိုတဲ့ခါကျအဲ့ဒီအခန်းလေးတစ်ခန်းငှားပြီဆိုလာအဲ့ဒီဝယ်စည်းတန်းမှာသူဟောတော့တာဒါမေးတဲ့သူတွေရဲ့မေးတာတွေပြောအဲသူ့လိပ်စာလဲသူကပြောတယ်တမအားလေးသူဘယ်နှပါနေတာပါအဲ့လိုပြောတဲ့ခါကျတော့အဲ့တော့တနေ့ကြတဲ့အခါကျတော့သူ့အိမ်မှာကိုလူရင်းကိုပြည့်နေအောင်အဲ့တော့မှန်ခဲ့တာပေါ့ဗျာပြီးပြီးတကလားသူ့စီကိုလာမေးကြတာတော့တဲ့တော့သူ့ဘိတ်တနေ့ကြတယ်ခင်ကျုပ်စီကိုလာတာကျုပ်စီလာတာလဲကျုပ်မြင်လို့လာတာကျုပ်ကိုဘယ်လိုမြင်တာတုံးလို့ဆိုတဲ့အခါကျတော့သူ့ဟာကိုဒီဖုန်းကြီးရပဲဒါလမ်းညွှန်နိုင်ပါလို့မြင်တာကျုပ်နဲ့သူနဲ့လည်းမတိအောင်သာပါပဲလာတစ်ခါလာတစ်ခါလာသုံးခါလာတဲ့ဒီကျုပ်ကပဲအရင်ဥအောင်ပြောပြောနေတယ်ခင်ဗျာသူကမပြောရဘူးပေါ့ဗျာအဲကျုပ်ကတော့ပထမတစ်ခါတော့အာခင်ဗျာဘာလို့လာတော့လို့ပြောတော့သူပတိစိတ်လာတာပါတဲ့အာခင်ဗျာလည်းပတိစိတ်တယ်ဆိုတာဘယ်လိုရွယ်ချက်တွေနဲ့များစိတ်တာဒုက္ခကိုမေးတာပေါ့ဗျာရန်တာဖြစ်ချင်လို့ပါရားတယ်သူကပြောတာနော်အာရတာဖြစ်ဖို့အတွက်ဆိုရင်ခင်ဗျားလည်းယုံကြည်ချက်ကလည်းကြီးလာလာပေါ့ခင်ဗျားယုံကြည်ချက်ဒီလောက်ကြီးတယ်လို့ထင်တော့ယုံကြည်ချက်ကိုပါဠိလိုခေါ်ရဲတရားဖြစ်တယ်လို့ပြောတာလို့တရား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 တွေကလွန်တယ်ဆိုလို့ရှိရင်တရားလွန်ရင်တရားကျွန်တတ်တယ်လို့သာဟုတယ်နော်လို့ခိုင်ပြောပြောတော့တရားကျွန်တယ်ဆိုတော့ဘုမတိကြိုက်ပါလိမ့်မယ်ဆိုတာသူတရားကျွန်တယ်လို့ကြည့်ကြတာပေါ့လားအဲ့တော့သူကတိတ်ကြီးတော့လည်းမဖြစ်ဘူးအဲ့သူမဟုတ်ဘူးဆိုတော့မျက်နှာမျိုးတုံလည်းမတုတ်ပြအောင်အဲ့လိုကြောက်ကိုပြောတယ်ပေါ့နေပြတယ်ပေါ့လားနေပြအဲ့သူဒါတော့လက်မခံဘူးလို့နေပြတာပဲပေါ့လူဖြစ်ငါတော့ပြောရပါပဲလို့မလေးတဏှာဆိုတာတဏှာဆိုတာကမြအဖို့ဘတဏှာလေးတည်းရှိတယ်လို့ဆရာသိလို့လားလို့တကယ်ဆိုတော့တဏှာဆိုတာက၃မျိုးတောင်ရှိတာဗျာလို့ဘဝတဏှာလို့လည်းရှိသေးတယ်ဝိဘဝတဏှာလို့လည်းရှိသေးတယ်ကာမတဏှာဘဝတဏှာဝိဘဝတဏှာလို့
ကတာ၃မျိုးတော့ရှိတာဗျာလို့ခင်ဗျာခင်ဗျာ၃မျိုးလည်းမကျွန်နိုင်ဘူးလို့တည်တာနဲ့တော့ရုပ်ကိုအဲ့လိုမျိုးလို့မျက်နှာနဲ့တော့မပြနဲ့ပေါ့ဗျာကြော်ပြောရတာတော့သူလည်းမငင်းတော့ဘူးမငင်းတော့ဘူးပဲအဲ့ဒီပြောတဲ့စကားလည်းနည်းနည်းရှည်သွားပြီဆိုတော့ကဲလို့ခင်ဗျာတို့ကြုံတဲ့စကားပြောတာကျုပ်ကနှုတ်ဆက်ဖို့ပြောရတာလို့ခင်ဗျာကြုတ်လာပြီးအဲယူကြရရကြလေးတွေယူလာဟိုတော့အဲ့လိုလူရဲ့ခါကြတော့ကိုယ်လည်းပဲအဲ့ဒါနဲ့ကြေပေါ်သွားတဲ့အချက်ဖြစ်စကားပြောရတာပေါ့နော်ကဲညလုံးချာကြာသွားလုံတော့သူတော့သူ့ဝတိစိတ်ပဲခိုင်းတော့တာပေါ့နော်အဲသူသွားလုံတော့ပါပဲအဲတော့တလာ3လ4လောက်ရှိတဲ့ခါကျတော့လည်းတစ်ခေါက်လာပြန်ဗျာလာတဲ့ခါကျသူတယောက်တည်းလာမဟုတ်တော့သူ့နောက်ကကိုလူကအစိတ်လောက်30လောက်ပါတယ်ခါတဲ့ကိုကွဲလန်းကြီးလာနေတယ်လို့ပဲဝကောက်စားလာနေတယ်ပဲဆိုရတယ်သူကလည်းဝကောက်စားလာနေပဲသူကအဲ့တော့30လောက်ပဲရှိတယ်သူ့ဖြူလာတော့ပေါ့ဗျာအလေးကောက်လောက်မြောက်တဲ့အခါတည်းပဲ။အဲကျုပ်ကသူ့နှုတ်ကဆက်ရသေးခင်။သူကနေကျုပ်ကိုဘုန်းကြီးဒီတစ်ခေါက်တော့ဒီတော့ထုပေးတော့ဖျားတယ်လို့ပြောတော့ဗောနော်။အဲထုပေးတော့ဖျားလို့ပြောပြီလို့ဆိုတယ်ကျုပ်ကသူ့ပြန်ပြောပါဗော။အာဆွေးရဘာထုရခြင်းလို့။မင်းဘာထုပါလိုချင်တယ်လို့မလုပ်စားမှန်းနေရဗော။မင်းဝတ်နေစားနေသုံးဆောင်နေတဲ့ဟာတွေကကဘာဘာမှာရှိတဲ့စားစရာဝတ်စရာသုံးစရာတွေနဲ့ဘောဘာရှိတဲ့ဝတ်ကြစားကြသုံးကြမယ်လူတွေပြလိုက်လို့ရှင်မင်းလောက်ရှိပါဟုတ်ပါအဲ့လိုဆိုတော့တောင်းပန်နေစားမှာနဲ့လူတွေပြောရတာပါဗျာပြောလိုက်တော့ကဲပါသူသွားဆွန့်ချက်လိုက်ဦးမယ်ဆိုတော့သူဆွန့်ချက်တဲ့ကြောင်းဘက်ကိုသွားလိုက်တာပေါ့နော်အဲ့လိုသွားလိုက်ခါကျတော့သူ့အမေကကြံခဲ့တယ်ဆိုတော့ခုကြီးတယ်ဒီလိုတူမီးရဘုန်းကြီးကြီးတို့ကျနာစားဖို့ဝတ်ဖို့နေဖို့အပိုက်ဆိုင်ရတယ်။သူကဆူတောင်းရင်ဘုန်းကြီးစီဆူတောင်းရင်ရမယ်လို့ထင်လို့တောင်းတာမဟုတ်ပါဘူးဗျာ။ဘာလို့ကျွန်တို့ခဲဗျာလို့ကျုပ်ကြီးဆူတောင်းမယ်ဆိုတာလို့ဆိုရခဲ့တာ။သူတဲ့စိတ်ကိုထိန်လိုက်တာဟာဓာကြီးတဝက်လောက်ဘဲမမရွေ့အောင်ထိန်တယ်ပါဒီက။အဲ့ဓာကြီးတော့ကနေရှေ့တိုးလို့ကိုမရလို့အဲ့ဒါကရသွားပြီဆိုရင်လူတော့ရဟန္တာဖြစ်ပြီပေါ့အဲ့ကြောင့်မလို့အဲ့ဒါကိုဘုန်းကြီးကြီးကိုဘုန်းကြီးပဲသိပါပဲတခြားဘုန်းကြီးတွေဇာတ်တဲ့ဆိုလည်းသိပါဘူးအဲ့လိုပါဗျာအဲ့လိုသူ့သိတဲ့မှာအဲ့လိုအမြင်ရှိလာပြီဖြစ်တဲ့အတွက်ဘုန်းကြီးကြီးကိုသူတော်လာတာပါလို့ဒါနဲ့အေးဗျာအဲ့လိုဆိုရင်တော့လေဒါစွန့်စားပြီးတဲ့ချိန်ကျတော့ပြောကြတာပေါ့သူတော့အဲသူ့တပည့်တွေတော့မပါသေးနဲ့နော်ကျမနဲ့ခင်ဗျာအမိနှစ်ယောက်တည်းပဲကျုပ်စီလာဆိုတော့အဲ့လိုပဲကျုပ်ကလည်းသူခေါ်လိုက်ရတာပေါ့နော်ဟုတ်ခေါ်ပြီးတော့ပြောရတာပေါ့အဲ့လိုပြောရတော့ဆိုတဲ့အခါကျတော့အဲမင်းဖြစ်ချင်တဲ့ဟာကိုမင်းဖြစ်နေတဲ့ဟာဒီကိုရောက်အောင်မင်းစခဲ့တဲ့ဟာဒီကိုစပြီးပြောတော့ပါကျုပ်ကသူ့ဇာဝင်စားပြီးတော့ပြောတော့တာပဲဗျာဟုတ်ဇာဝင်စားသွားပြီးတော့သူ့မျက်နှာသေသွားတာပဲဗျာနော်သေးသွားတယ်ဆိုတာတခါတည်းပြေလုံးနေပါရီရောအကုန်လုံးကိုတခါတည်းမလှုပ်တော့ဘူးသံဝင်စားသွားပြီပေါ့ဖွင့်ရည်ဟာပြေလုံးကဖွင့်ရည်ဖွင့်ရည်ပဲအဲ့လိုပဲပြောဆိုနေတဲ့နှခမ်းလောက်ပဲလှုပ်တော့အဲ့ခါကျတော့တုတ်ကလည်းသူ့ဟာတွေကိုသိနေပါဘူးဗျာသူ့ဟာတွေသိတယ်ဆိုတာသူအိုက်ပါကိုရောက်နေတာကိုသူသိတယ်ပေါ့အိုက်ပါကိုရောက်နေတာသိတဲ့ခါကျတော့ဒီအိုက်ပါဇာကိုဝင်လာတဲ့ခုနနိုင်တော်လောက်ထိဝင်သားနိုင်တာကိုသူသိတာပေါ့ရုပ်သိတာပေါ့အဲသိတဲ့အခါကျသူသုံးသွားပြီပေါ့နော်သုံးသွားတဲ့အခါကျကျုပ်ကပြန်ပြောမယ်လှည့်ရောက်လာလို့ပြန်ပြောတဲ့အခါကျတော့အေးဟုတ်ပြီခင်ဗျာသုံးတော့ခင်ဗျာအဲ့ဒီကနေရှေ့ဆက်ပြီးတော့ဘုလိုကျန်တော့ပေါ့တော့တိုင်းတာမကျင်တာပေါ့ဟုတ်လားလို့အဲ့ဒီပြန်တော့မသွားလေနဲ့တော့ဗျာလို့အဲ့ဒီသွားရင်ခင်ဗျာပြောကြည့်နော်ငတ်သွားလို့ပဲခုခေါ်နိုင်နေတယ်လို့အဲ့ခေါ်နိုင်တာတွေကိုလွန်တော့မှာလို့ပြောကြည့်နော်ဘာတိညာမှမရှိတော့တဲ့အဖြစ်စီရောက်သွားလိမ့်မယ်နေဝတိညာနာတိညာပေါ့ဗျာအဲ့အဲ့ဒီတွေကိုရောက်သွားရင်ခင်ဗျာကိုတော့ခင်ဗျာကောင်းမသိဘူးခင်ဗျာစားကျင်တာလည်းခင်ဗျာမသိဘူးခင်ဗျာမစားကျင်တာလည်းခင်ဗျာမသိဘူးဟောအဲ့လိုဖြစ်သွားမယ်လို့အဲ့လိုဖြစ်သွားတဲ့လူတယောက်လည်းကြောက်တွေ့ဘူးတယ်အဲ့အဲ့တွေ့ဘူးတဲ့သူဆိုလို့ရှင်နေပဲ
ကျွတ်တော့လည်းလေးစားပါလေကြာအဲ့လိုလေးစားရင်းကနေပြီးတော့ပဲအဲ့သူကအဲ့ဒါပေါက်သွားတဲ့ခါကျတော့သူကထွက်မလာတော့ဘူးလို့သူတမီးတွေကတွားခေါ်တဲ့ခါကျမှထွက်လာပြီးရှ िख ိုးရှ िख ိုးဆိုတဲ့ခါကျလည်းရှ िख ိုးပါရဲ့ဘာမှကိုတို့ဘာမှမပြီးတော့သူကသူများလှုပ်ခိုင်းတာပဲလှုပ်တော့တယ်တမီးစားပြီးဆိုတာလည်းမရှိဘူးတွေးရင်လည်းပဲမစားချင်ဘူးဆိုတာလည်းမရှိဘူးအဲ့တော့သူကတော့နည်းနည်းသူတို့ကိုဖောက်သွားပြီဆိုတော့ဘိုးလိုကုဒီလိုကုတော့ကုတာပေါ့ဗျာအဲ့ဒါသူ့သမီးတွေကိုပြောတယ်ကုနေရတယ်လို့အဲ့ဒါလို့ဟာသူလှုပ်လို့ဖြစ်တာလို့တကယ်ကြတော့သူ့ဘာသာသူဖြစ်သွားတာဘူးလို့တွေးသားဖောက်ဖြစ်သွားတာဘူးလို့အဲ့လိုပဲပြောရတော့အဲ့ဒါအဲ့ဒီတကာကဘူးလဲလို့ဟဲ့ဟောပြီကပါဆရာတော်ကဆရာတော်ကြီးတပါးရှိတယ်အဲ့ဆရာတော်ကြီးကမင်းကုန်းနေပါရနေပြီးတော့မင်းကုန်းကသူတရားနေပြီးတော့အဲရှင်ဘီရင်ကနေပါလိအဲ့ရှင်ဘီရင်ခေတ်ဆိုရှင်ဘီရင်ကနေပြီးတော့ရှင်ဘီရင်ကိုသူဒီဟောတယ်သုရတသရရဲ့ဖွဲ့တိုင်လို့နေမှာပေါ့နော်ရှင်ဘီရင်ကနေဖမ်းဖို့အတွက်သူ့စိတ်ကူးပြီအဲ့စိတ်ကူးတာကိုရှင်ဘီရင်ကတော်ဖြစ်တဲ့မိဖုရားကနေပြီးတဲ့ခါကျဒီပြားအဲ့ဒီခုကြီးကိုကူးခဲ့တယ်အဲ့လိုပဲတခါလေနဲ့လူနဲ့လှုံမဲ့လူနဲ့အဲစားမဲ့တောက်မဲ့ဟာနဲ့အဲ့ဒီခုကြီးကိုစာလေးပေးလိုက်တဲ့ခါကျအဲ့ဒီခုကြီးကလေပေါ်ဆင်းပြီးလိုက်သွားလိုက်သွားပြီးတော့မင်းကုန်းရောက်တော့တာမင်းဟိုရင်မင်းကနေပြီးတော့အောက်ပြေကိုရောက်တော့တာပေါ့အောက်ပြေဘယ်ထိရောက်သွားလို့ဆိုတော့ဟိုဒီဒီရဲ့ဒီဘက်ကဘာမျိုးလဲတော်မြတ်ပါ။ညာတိုင်းရတယ်။ဟိုတော့ပေါ်တော့ဒေါ်စုရဲ့မဲရွေးခါတဲ့မြို့လေးရဲ့တောင်ပနားမြို့။ဒလ။အဲဒလမဟုတ်ဒလရဲ့တောင်ပဲ။တွန်တေးတွန်တေးကအနောက်ကျပါရဲ့။တောင်သွားပါ။အဲအဲ့ဒီမြို့မှာသူသွားပြီးတော့ကြီးပွားနေတာ။ကွမ်းကြံကုန်း။အဲကွမ်းကြံကုန်းမြို့လေ။အကွမ်းကြံကုန်းမြို့ဘုံကြီးပြီးတော့နေတာလေ။ဟုတ်။အဲ့ဒီဆရာတော်ကြီးရဲ့ရိတ်သားရဲ့နာမည်ကပါတယ်။အဲ့ဒီအော်ဘီမှာတော့အင်္ဂလိပ်ဆိုတာအုပ်ချုပ်တာဆိုတော့ဘာသွားပါမှာပြင်ရပါမှာလိုက်ဖမ်းနိုင်တော့လေ။ဟုတ်။အဲ့လိုဖြစ်သွားတာ။အဲ့ဒီဘင်းကောင်ကကြောင်းဟာနဲ့တွင်းကြောင်းလို့ခေါ်တယ်။ဟိုတောင်ကြီးရောကငယ်တွင်းနေရှိတယ်။အဲ့ငယ်တွင်းတွေရှိတဲ့နေရာငါလေးမှာတွေ့ကြောက်ချောက်နေဆိုအဲ့ငယ်တွင်းကြောက်အဲ့ငယ်တွင်းကြောက်နေမှာအဲ့ဒီရဲကိုဒီရဲမဟုတ်ပါဘူးလေဘာလဲကိုညာကိုညာရောက်တာကိုညာကိုရောက်သွားတာရောက်သွားဖို့ကလည်းခုနပြောသလိုဒီသိရတယ်ပေါ့နော်အဲ့တော့အဲ့ဒီကိုဟိုဒီမှာဒီအုတ်တွင်းဟိုဒီမှာငယ်တွင်းကြောက်မှာအဲ့ဒီကျိုးရဲ့တခါကြီးကကင်းရွာအဲ့ကင်းရွာလူကြီးကသူ့ရဲ့အထက်ကနေပြီးတော့ကိုကိုရဲ့ကြောက်ကန်ကလာရသူကဆောက်ပေးထားတာပဲခင်ဗျာသူကအဲ့ဒီရဲ့နေပြီးတော့ဆက်တာပေါ့ဗျာနော်တရားဆက်တဲ့ခါကျသူတော်ဆိုးပေးကြတော့သူအယူပါကိုရောက်ပေါက်ပါတာလေဟုတ်ပြောင်းသင်းလို့မရဘူးရအောင်ဘောဆိုပေါက်သွားပြီဆိုရင်သူ့ကသူကနေဖြတ်မှာတော့ပြောမှဖြတ်လို့မရအဲ့လိုဖြစ်သွားတော့တော့တည်သွားတော့ပါပေးတဲ့ဒီဗမာသားရဲ့ဒီအဲဟုတ်တယ်သာမောက်ပြီးတည်တော့ခုနကထိုးတော့မှာခုနကခုနကထိုးတော့ကဲခုနကထိုးတော့ပဲလေတော်ကြတော့သူဗျာအိတ်ကြတော့သူနော်ဟုတ်ပါဘူးသူပွားများလာကြောင်း